Hallelujah. ခဏလေးမတည့်ရပါဘူးเนาะကျွန်တော်တို့ခဏနေတနာ ਈ လောက်တနာ ਈ လဲကြော်ရင်ကြော်မှာပေါ့လေထိုင်ရမှာဆိုတော့မကြော်ပါဘူးလက်ကစားတာပါเนาะတရားအရှိကြီးမဟုတ်ပါဘူးတကယ်ပြောတာပါကဲဟုတ်ပြီအခုချိန်မှာအားလုံးအခုလိုမျိုးတပတ်တစ်ကြိမ်မဲ့ဆုံရတာပြောကြောင်းမလို့အတူစုစည်းလဲနှလုံးသားများကိုစုစည်းလဲဆုတောင်းမယ်ဒီနေ့အထူးဆုတောင်းခြင်းရဲ့ຢာကတော့ကျမ်းမာခြင်းအတွက်ဖြစ်တယ်အာမင်ကြောင့်ဒီနေ့ခန်းမာထဲမှာရှိရလူတစ်စုံတယောက်ကကျွန်တော်ကျမနော်ကိုခန္ဓာကျမ်းမာခြင်းအတွက်တကယ်ကိုလိုအပ်တယ်ဒီချိန်မှာနော်ဒီကျမ်းမာခြင်းဘုရားသခင်ပေးမဲ့ကျမ်းမာခြင်းကိုကြိုဆိုခြင်းနဲ့လက်ခံခြင်းနဲ့ဆိုရလူရှိရဆိုရင်ရှိရနေရခဏလေးလက်မြောက်ပေးပါကျမ်းမာခြင်းနဲ့ပတ်သက်ယေရှုတင်နဲ့ဘုရားကောင်းကြီးပေးပါစေဟုတ်ပြီနော်ဒီမှာအများကြီးရှိကြတယ်အချို့သောသူတွေကတော့ကိုယ့်ရဲ့မိသားစုအိမ်တောင်တကယ်ချင်းမိတ်ဆွေတရားရောက်ဖြစ်နေတယ်ဒီနေရာမှာတော့မရှိနိုင်ဘူးဒါပေမဲ့ကိုယ်နဲ့ဆက်ဆက်နေရဆိုရင်ယေရှုဘုရားရဲ့တကိုးတော်ကဒီနေရာကိုလာမှမဟုတ်ဘူးအာမင်ယေရှုရဲ့တကိုးတော်ကိုဘယ်အကွာဝေးကမှမစီတားနိုင်ဘူး။ဘယ်အဆောက်အဦကမှကြားထဲမှာပိတ်ထားလို့မရဘူး။ညောင်ဒီရှိတဲ့နေရာကနေစိတ်လွတ်မယ်။အာမင်။အကြောင်းယုံကြည်ခြင်းနဲ့လက်များကိုမြှောက်ပင့်လျက်ငါဟာချမ်းမာတော်သူဖြစ်တဲ့ယေရှုကြောင့်ဆိုရအောင်ဝန်ခံပြီးတော့ဒီနေ့ယေရှုဖျားပြုတ်ခဲ့ပြီးတော့ပေးခဲ့ပြီးတော့ချမ်းမာခြင်းကိုယုံကြည်ခြင်းနဲ့ဝန်ခံမယ်ကြီးညာမယ်။အဲ့တော့လက်မြောက်ထားတော်သူများရှိတယ်ဆိုရင်နော်ဆိုတော့ဆူတောင်းခံဖို့ရန်လက်မြောက်ထားတော်သူများရှိရဆိုရင်ဘေးနားကလူများယေရှုပြုတ်ပြီးတော့သူ့ပေါ်မှာလက်တင်ရအောင်။အကယ်၍ greater team လို့ usher team ဆိုနော်ဘာပါစတာဇုံတယောက်နဲ့နှီးဆက်တယ်ဆိုရင်သွားပါလက်လေးခဏတော့တင်ထားပေးပါအရှိန်အောင်လည်းဖြစ်နိုင်တယ်ဘေးကလည်းဖြစ်နိုင်တယ်ဘေးကညီကောင်မတော်တင်လက်တင်ဖို့ရန်တွဲနော်ဇုံတယောက်ရဲ့ပခုံးပေါ်မှာဖြစ်ဖြစ်လက်တင်ဖို့ရန်တွဲအမှုတော်ဆောင်ဖြစ်စီအောင်မလိုပါဘူးဟုတ်ပြီနော်သင်ယုံကြည်သူတယောက်ဖြစ်တယ်ဆိုရင်ခဏလေးလက်တင်ထားပေးပါယေရှုပြုပြီးတော့ခဏလောက်ဆုတောင်းခြင်းနဲ့အားလုံးစတင်လုံးတည်ကြည်တဲ့ channel နဲ့ဆုတောင်းရအောင်ဖခင်သခင်ကိုရောကိုယေရှုတင်တယ်ယေရှုဖခင်ကိုရောအချမ်းမာခြင်းအရှင်ဖြစ်တယ်ကိုရောနာမကိုသားတို့ချီးမြှောက်တယ်ကိုရောပေးသောချမ်းမာခြင်းကိုယနေ့ကျိုးဆိုရဲဝန်ခံနေယေရှုဖုရားလဝါကားရိမ်ပေါ်မှာခံခဲ့သောဒဏ်ရာဒဏ်ချက်အားဖြင့်ပေးခဲ့ပြီးသောကျမ်းမာခြင်းကိုယုံကြည်ခြင်းနဲ့ယနေ့လက်ခံကျိုးဆိုရဲဟာလေလုယာလွန်ခဲ့သောနှစ်ပေါင်း2005ကိုတော့လဝါကားရိမ်ပေါ်မှာခံခဲ့သောဒဏ်ရာဒဏ်ချက်ဟာကျွန်တို့ကျမ်းမာဖို့ဖြစ်တယ်ကျွန်တို့လွတ်မြောက်ဖို့ဖြစ်တယ်အကြောင်းမလို့ယောဂန်စုံတရားအားဖြင့်ချုံနောင်ခြင်းခံရသောသူဤနေရာမှာရှိရဆိုရင်ယခုပဲကျမ်းမာခြင်းကိုဆင်လွတ်တယ်ယခုပဲကျမ်းမာခြင်းကိုဆင်လွတ်တယ်ဟာလေလုယာယေရှုဖုရားကျမ်းမာခြင်းယခုပဲတက်ရောက်ပြီသူရဲ့ကိုခန္ဓာထဲမှာဝိညာဉ်တော်ဖျားတုတ်ထီခြင်းအပြင်ရင်လှောက်ရှားလေးရှိပြီဝိညာဉ်တော်ဖျားဒီကိုခန္ဓာကိုဖန်ဆင်းတော်ဖျားဖြစ်တယ်အထဲမှာဘာဖြစ်နေလဲဆိုတဲ့အရာကိုဆရာဝန်တွေထပ်ပို့သိတော်သူလည်းဖြစ်တယ်အကြောင်းဝိညာဉ်တော်ဖျားကိုရောကိုသားတို့ကြိုဆိုတယ်ဖိတ်ခေါ်တယ် Touch Holy Spirit release your power right now in the name of Jesus in the name of Jesus hallelujah receive the healing right now in the name of Jesus hallelujah ဇုံတယောက်တော်သူရဲ့ညီကောင်မောင်မားတွေမိတ်ဆွေတွေမိသားစုဝင်တွေမချမ်းမမှာဖြစ်တော်သူတွေရှိပါကလည်းယခုပင်ချမ်းမစေပြီသူတို့အိမ်နေတော့အိယာကပြောင်းပြန်လှန်ပြီ hallelujah မချမ်းမခြင်းကနေချမ်းမခြင်းဝမ်းနေခြင်းကနေဝမ်းမြောက်ခြင်းညီတွားခြင်းကနေကာကွယ်ခြင်းဖြစ်ပြီ in the name of Jesus hallelujah release right now in the name of Jesus hallelujah thank you lord thank you lord thank you lord amen hallelujah ခဏလောက်အားလုံးလက်များမြှောက်ပြန်အောင်ရှိတဲ့ဒီညအခမ်းအနားတွေမှာရှိတော်သူများဖျားသခင်ဒီနေ့ဒီညကိုလာတော်သူတစ်စုံတစ်ယောက်အသက်တာထဲမှာ accident ဘေးမျိုးမျိုးကလည်းကင်းလို့ဖို့ယေရှုနာမနဲ့ကောင်းချီးပေးတယ်ဒီကနေ့ပြန်သွားတဲ့အခါမှာကားနဲ့လာတော်သူများကားနဲ့အသွားလာလို့တော်သူတွေစပိန်နဲ့အသွားလာလို့တော်သူတွေဘတ်ကားနဲ့သွားတော်သူတွေခြေချင်သွားတော်လူတွေတစ်စုံတစ်ခုသောအရာကိုသုံးပြီးတော့ဒီညကိုလာတော်သူများကအပြန်မှာဘယ် accident မှမဖြစ်ဖို့ယေရှုနာမနဲ့ကောင်းချီးပေးတယ် hallelujah ကိုရောလက်တော်တို့အပ်တယ်ကောင်းကင်တမန်များတက်ချာကြီးကွဲကားမှာလူမတက်နိုင်သောမှုကိုကိုတော်တက်နိုင်တယ်ဟာလေလုယာကိုရဲ့ကွယ်ကားခြင်းကိုသားတို့လိုအကြောင်းဝန်ခံပါတယ်ဘေးဥပတ်အမျိုးမျိုးနဲ့ကင်းလွတ်ပါမည်အကြောင်းကိုတော်ဒီလက်တော်ဟာဒီနေ့ဒီအသင်းတော်ပေါ်မှာတက်ရောက်ပါစေဟာလေလုယာဒီအသင်းတော်မှာပါဝင်လျက်ရှိသောသူတယောက်စီတိုင်းမိသားစုပေါ်မှာလည်းတက်ရောက်ပါစေသွေးထက်သန်ရုပ်ဖြစ်ခြင်းနဲ့အတ္တိတရားကင်းဝေးစေပါတခိုးလူယူခြင်းဖြစ်စီခြင်းဘေးမျိုးမျိုးကကင်းဝေးစေပါလူပြုတ်တတ်သောအနောက်ရှက်အမျိုးမျိုးကလည်းကင်းဝေးစေပါဟာလေလုယာသူတို့ရဲ့တဲရာကိုလည်းကိုတော်ကျယ်ဝန်းစေပါခဏရာဘက်ရဲ့ဆူတောင်းခြင်းခဏလောက်တတိယအောင်ရာဘက်ကသူ့ရဲ့တဲရာကျယ်ဝန်းဖို့ရန်ဆူတောင်းတယ်ဘေးဥပတ်အမျိုးမျိုးနဲ့ကင်းလွတ်ဖို့ရန်ကိုရောလက်တော်ဒီအကျွန်ုပ်ကိုကွဲကားပါလို့သူဆူတောင်းတယ်နှုတ်ကပတ်တော်ကဘာပြောလို့ဆိုဆူတောင်းတဲ့အတိုင်းဖရာသခင်ကအဖြေပေးတယ်တဲ့ဟာလေလုယာတော့ဒီနေ့ရာဘက်ရဲ့ဆူတောင်းခြင်းဒီအသင်းတော်မှာရှိတော်သူတယောက်စီမှာတက်ရောက်ပြီးဖြစ်ကြောင်းဝန်ခံတယ်သင်တို့ရဲ့တဲရာတွေကျယ်ဝန်းပြီ in the name of Jesus ဟာလေလုယာသင်တို့စီးပွားရေးလုပ်ငန်းတွေဟာတိုးချဲ့ရသောအခွင့်ကိုရပြီအာမင်အာမင်သင်တို့ရဲ့ပေးကမ်းခြင်းတွေဟာတိုးပွားခြင်းရှိပြီသင်တို့အားဖြင့်လူအမျိုးမျိုးဟာတက်တာရသောအခွင့်ကိုရပြီသင်တို့အား
ဖြင့်လူတွေဟာဖျားရှင်ကိုမြင်လာပြီးတန်ရှင်ခြင်းကိုမြင်လာပြီးအသက်ရှင်ခြင်းကိုတွေ့ရှိပြီးငြိမ်သက်ခြင်းကိုရရှိပြီးဟာလေလုယာသင်ဟာဖျားသခင်ကိုတည်ဆောင်တော်သူဖြစ်တယ်ဖျားရဲ့မျက်မှောက်တော်ကိုတည်ဆောင်တော်သူဖြစ်တယ်ဖျားရဲ့ချမ်းမာခြင်းကိုတည်ဆောင်တော်သူဖြစ်တယ်ဖျားရဲ့ကောင်းမြတ်ခြင်းကိုတည်ဆောင်တော်သူဖြစ်တယ် in the name of Jesus hallelujah thank you jesus thank you jesus hallelujah နောက်ဆုံးတစ်ခုတော့ဆုတောင်းရအောင်မြန်မာပြည်အတွက်ကောင်းချီးပေးရအောင်အားလုံးတန်ကိုလွှင့်တဲ့နှလုံးသားတွေကနေအော်ဖရအောင်မြန်မာပြည်ကိုကောင်းချီးပေးရအောင်ဘုရားသခင်မြန်မာပြည်အတွက်ကိုရောထာမသားတို့ယင်းနေ့ဆုတောင်းကြပါれနေကိုရှင်ဘုရားနေမငြိမ်မသက်ဖြစ်မှုတွေစစ်ပွဲနဲ့ဆိုင်တော့ရတယ်ဟိုအငတ်ဘေးမှာစပြေယောဂါထုပြောခြင်းနဲ့အားလုံးဟိုမြန်မာပြည်နဲ့မဆိုင်ဘူးဆိုတော့ဒီနေရာမှာယုံကြည်ခြင်းနဲ့ဝန်ခံချိန်ညားတယ်အခြေအနေတွေကတော့ဒီနေ့တို့ဆုတောင်းမှုရန်ကောင်းတဲ့အခြေအနေမဟုတ်ပါဘူးအခြေအနေတွေကတော့ဒီနေ့ဟိုအားရစရာတွေမရှိပါဘူးသို့တော်လည်းပဲအရာခတ်သိမ်းကိုတက်ဆွမ်းတော့ဘုရားသခင်ကိုရောနာမကိုအမိပြုလက်မြန်မာပြည်ကိုကောင်းချီးပေးတဲ့ဖာဘုရားသခင်ဟာလေလုယာလူမတက်နိုင်တော့မှုကိုကိုရောထက်နိုင်တယ်ရှင်ဘုရင်ရဲ့စိတ်နှလုံးကိုကိုရောပြောင်းလဲပေးနိုင်တယ်ဒါကြောင့်ဒီနေ့အခွင့်အာဏာအသီးသီးကိုကိုင်ထားသောသူတယောက်စီတိုင်းစိတ်နှလုံးကိုတော့ပြောင်းလဲစေပါ။ဟိုမြမပြီကိုကောင်းကြီးဖြစ်စေပါ။မြမပြီကိုအလင်းမြန်ချမ်းသာစေပါ။ဟိုစစ်မဲ့ဖြစ်ပွားခြင်းနဲ့အလင်းမြန်ခြုံငိမ့်စေပါ။လူတူနည်းတူတူတမျိုးတမျိုးရံပက်ဖြူခြင်းတွေကလည်းမြမပြီမှာဟိုတဖြည်းဖြည်းပျောက်ကွယ်သွားမိကြောင့်ကိုတော့တပါးရီတာတက်နိုင်သောကြောင့် cross မှာသားတို့ shoot down နဲ့ဖပါပြားခင်။ဟိုအခုလိုမျိုးခက်ခဲဆုံးသောအချိန်စစ်ပွဲတွေဖြစ်တဲ့အချိန်မှာပင် cross ရှင်ဖရားကိုရဲ့အေးဝင်လီသတင်းစကားသည်အရှိန်ဟုန်နဲ့ပြန့်နှံ့နေတယ် hallelujah ။ဝိညာဉ်ကြောင့်များစွာလွတ်မြောက်နေတယ်။ဟိုလူမြောက်များစွာခြုံအောင်ခံရခြင်းကလွတ်မြောက်နေတယ်။လွတ်ချင်းချမ်းသာကိုကိုတော်ပေးပါဖဖေ။လူတွေရဲ့လွတ်ချင်းချမ်းသာကိုအခုလိုမျိုးအမောင်မိုက်ဆုံးသောအချိန်မှာပင်ကိုတော်ပေးပါ။ဟိုအလင်းကိုထင်ရှားစေပါ။ဒီခမ်းမထဲမှာရှိသောသူတယောက်စီတိုင်းကိုတော်သုံး၍ကိုရဲ့အလင်းကိုထင်ရှားစေပါ။အလင်းရောက်လာတဲ့ခါမှာအမောင်ကလိုလိုပျောက်သွားသလိုပဲ။သင်ရောက်တဲ့နေရာမှာအမှောင်ကပျောက်ပြီ in the name of jesus hallelujah ယုံကြည်ပါတော့ကိုယုံကြည်ပါသင်နင်းသောမြေကိုငါကောင်းချီးပေးမယ်ဆိုတဲ့ဖခင်ရဲ့ကတိတော်အသင့်ပေါ်မှာရှိတယ်အာမင်သင်နင်းသောမြေကိုငါကောင်းချီးပေးမယ်သင်ရောက်တဲ့နေရာတိုင်းဟာဖခင်ရဲ့နိုင်ငံတော်တည်ထောင်တဲ့နေရာဖြစ်တယ်သင်နင်းထားတဲ့မြေကြီးသင်ရှိနေတဲ့နေရာမှာဖခင်ရဲ့နိုင်ငံတော်ဟိုလှုပ်ရှားခြင်းရှိတယ်နောက်သင်နဲ့တွေ့တဲ့လူတွေဟာချမ်းသာမယ်သင်နဲ့တွေ့တဲ့လူတွေဟာဟိုငြိမ်သက်ခြင်းကိုခံစားမျှော်လင့်ခြင်းအသက်တစ်ပတ်ဖြစ်လာမယ် in the name of jesus hallelujah ယုံကြည်ပါတော့ကိုသင်ဆုတောင်းပေးသောသူတွေကလွတ်မြောက်မယ်သင်ပြောတဲ့စကားကိုကြားတဲ့အခါမှာလူတွေအသက်တာမှာလှုပ်ချင်းချမ်းသာကိုခံစားလိမ့်မယ်။ Yes ဘုရားသခင်ကိုတော့ကိုယေရှုတင်တယ်။ဒီနေ့မှလည်းနှုတ်ကပတ်တော်အားဖြင့်ကိုတော့အမှုပြုပါမိကြောင်းစကားပြောပါမိကြောင်းကိုတော့လက်တော်သို့အနှံ့တဲ့အခါမှာအသက်ရှင်တော်မူသောယေရှုခရစ်တော်၏မြတ်သောနာမကိုအမှုပြုလေဆုတောင်းဆက်ကအနှံ့ကြပါ၏ဖခင်။အာမင်ဟာလေလုယာ။အနည်းဆုံး၄-၅ရောက်လောက်ကိုနှုတ်ဆက်ပါအောင်။သင်ဟာအရန်လာနေတယ်။ဘုရားအရန်ကောင်းကြီးပေးနေတယ်။သင်ဟာချမ်းသာတော်သူဖြစ်တယ်။ကောင်းကြီးပေးအောင်ပြောလိုက်ပါအောင်မျက်လုံးလေးပဲမြင်ရတာတော့အရန်ချောနေတယ်လို့ကျွန်တော်တို့ရဲ့တန်ဖိုးကနော်ယေရှုကိုယုံကြည်လက်ခံတော်သူတယောက်ရဲ့တန်ဖိုးဟာဘာနဲ့သွားတူလဲဆိုတော့ယေရှုခရစ်တော်နဲ့အတူတူပဲဖြစ်တယ်။ဘာကြောင့်လဲ။ယေရှုခရစ်တော်ကလဝါကားတိုင်းပေါ်မှာသူ့ရဲ့အသက်ကိုစွန့်ပြီးတော့သင်ကိုရဖို့ရန်အလဲလဲလှုပ်လိုက်တာဖြစ်တယ်။ဒါကြောင့်မလို့သင်ရဲ့တန်ဖိုးဘလောက်လဲလို့ပြောရင်ယေရှုခရစ်တော်ရဲ့အသက်နဲ့ရွေးဝယ်တဲ့အတွက်ကြောင့်မလို့သင်တန်ဖိုးဟာယေရှုခရစ်တော်နဲ့ထပ်တူထပ်မြဖြစ်တယ်။အာမင်။ဒီကျွန်တော်လက်ထဲမှာကင်ထားတဲ့ဖုန်းကိုဘယ်လောက်လဲလို့ပြောရင်ကျွန်တော်ဝယ်တဲ့ဈေးနှုန်းကိုကျွန်တော်ပြောမှာပဲဘယ်လောက်ပေးရလဲတန်ဖိုးဘယ်လောက်ရှိလဲဆိုတော့10သိန်းဆိုကျွန်တော်10သိန်းလို့ပြောမှာ5သိန်းဆိုကျွန်တော်5သိန်းလို့ပြောမှာပဲဒီနေ့တင့်ကိုလည်းလာမေးမယ်တင့်တန်ဖိုးကဘယ်လောက်လဲလို့ပြောရင်လူတွေတတ်မှတ်တဲ့တန်ဖိုးမဟုတ်ဘူးပညာတွေဘယ်လောက်တတ်ထားလဲဆိုတာနဲ့ပိုင်းဖြားလို့မရဘူးတင့်ရဲ့တန်ဖိုးဟာယေရှုခရစ်တော်နဲ့အတူတူပဲဖြစ်တယ်ဒါကြောင့်ယေရှုခရစ်တော်ကိုစကြဝဠာနဲ့ဘယ်လိုလို့လဲမလဲယေရှုခရစ်တော်ကိုရွှေနဲ့ငွေနဲ့ဘယ်လိုလဲလို့ရမှာလဲကောင်းကင်ဘုံရဲ့တန်ဖိုးကြီးဆုံးသောသူဖန်ဆင်းသောရှင်ကသူဖန်ဆင်းတဲ့အရာတွေနဲ့သူ့ကိုဘယ်လိုလုပ်အလဲလဲလုပ်မလဲအဲ့တော့သင်ရဲ့တန်ဖိုးကိုဒါကြောင့်ဘုရားသခင်ကျမ်းစာထဲမှာလူတယောက်ရဲ့ဝိညာဉ်ဟာတဲ့စကြဝဠာနဲ့လဲလို့မရဘူးဆိုတာကြောင့်ပြောတာဖြစ်တယ်ဘုရားရဲ့တန်ဖိုးထားခြင်းဒါကြောင့်သင်ကိုဘုရားသတ်မှတ်တဲ့တန်ဖိုးဟာသင်ရဲ့တန်ဖိုးဖြစ်တာအာမင်ဟာလေလုယာဒါကြောင့်ဒီနာဘေးနားမှာရှိတဲ့လူကိုပြောလိုက်ပါအောင်မင်းအရန်တန်ဖိုးကြီးတယ်လို့အတူထိုင်ရတာဂုံယူလိုက်တာလို့ပြောပါဦးဒီနေ့နှုတ်ကပတ်တော်ကတော့ you must be born again တိုက်ရိုက်ပါသားပြန်မယ်ဆိုရင်တော့သင်ဟာဒုတိယအကြိမ်မွေးခြင်းခံကိုခံရမယ်ဘေးကလူကိုပြော you must be born again လို့ပြောပါဦးသတိပေးပါဦး you must be born again အဲ့ဒါယေရှုကပြောသွားတာဖြစ်တယ် you must be born again အဲ့တော့သူရဲ့ဆိုလိုရင်းကတော့ဒုတိယအကြိမ်မမွေးဘူးဆိုရင်ကောင်းကင်နိုင်ငံတော်ကိုမဝင်ရဘူးကြောင့်တင်ရဒီနေ့သတိသနော့မှာငါတက်ရောက်တယ်။ဒါပေမဲ့ဒုတိယအကြိမ်မမွေးဘူးဆိုရင်ကျွန်တော်တေချာပေါက် grandy ပေးပါတယ်တင်ကိုကောင်းကင်နိုင်ငံတော်မဝင်ရပါဘူး။အဲ့တော့အသင်းတော်ကြီးမှာတက်လို့ဒါမှမဟုတ်ရင်လည်းဟာငါကခရစ်ယာန်ဖြစ်တာကြာလို့ကျမ်းစာကျောင်းမှာလည်းအတော်ဆုံးဖြစ်ခဲ့လို့
နာကတော့ကောင်းကင်နိုင်ငံတော်ဝင်ရမယ်ဆိုတော့ဂတိစကားဟာစံစာထဲမှာမပေးထားပါဘူးဘုရားသခင်ကမပြောခဲ့ပါဘူးဒီဘုရားသခင်ကကောင်းကင်နိုင်ငံတော်ကိုဝင်ဖို့ရန်အတွက်တခုတည်းသောနိလန်းကိုပြောထားတယ်အဲ့ဒါကဘာလဲဆိုတော့ you must be born again ဒုတိယအချိန်မှာမွေးကိုမွေးရမယ်အဲ့ဒီညာကယေရှုခရစ်တော်ကိုယ်တိုင်နီကောရင်ဆိုတဲ့ဖာရိရှဲတယောက်နဲ့စကားပြောတဲ့အဖြစ်ပြက်လေးကနေတစ်ဆင့်ကျွန်တော်သိရတာဖြစ်ပါတယ်ရှင်ဝံခရစ်ဝင်ခန်းကြီး3အငယ်တက်ကနေပြီးတော့21ထိရှိပါတယ်။အငယ်ရှိတော်လည်းပဲဒီဟာလေးကအရေးကြီးတဲ့ကြောင့်မလို့ဒီနေ့ဒီချမ်းစာလေးကပြောမှဖြစ်တဲ့ကြောင့်မလို့ကျွန်တော်အတူတူကဖတ်ချင်ပါတယ်။ဖန်ရင်းနဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ခံယူသွားကြရအောင်။ယူဒလူတို့တွင်အရာရှိဖြစ်သောနီကောရင်အမည်ရှိသောဖာရိရှဲတယောက်သည်ညအခါယေရှုထံတော်သို့လာ၍အရှင်ဘုရားကိုတော်သည်ပြတော်မူသောဤနမိတ်လက္ခဏာတို့ကိုဘုရားသခင်အခွင့်မရှိလျင်အဘယ်သူမျှမပြနိုင်သည်ကိုကျွန်တော်တို့သည်ထောက်၍ကိုတော်သည်ဘုရားသခင်အထံတော်မှကြွားလာတော်မူသောဆရာဖြစ်ကြောင်းကိုတိကြပါ၏ဟုပြောသောယေရှုကဒုတိယမွေးခြင်းကိုမခံတော်သူမည်သည်ကဘုရားသခင်နိုင်ငံတော်ကိုမမြင်ရဟုငါအမှန်ကန်ဆိုသည်ဟုပြန်၍မိန့်တော်မူ၏။နီကောရင်ဆိုတဲ့အရာရှိတယောက်ဖာရိရှဲလည်းဖြစ်တယ်လို့ပြောတဲ့အခါမှာသူ့မှာတော်တော်လေးစုံလင်တယ်။နံပါတ်၁ချက်အရာရှိဖြစ်တယ်လို့ပြောတဲ့အခါမှာသူဟာအခွင့်အာဏာမှာပြည့်စုံတော်သူဖြစ်တယ်။ဆိုတော့ဂျူးလူမျိုးတွေရဲ့သဘောတရားကသူတို့စီမံတိုင်းနိုင်ငံကိုအုပ်ချုပ်တဲ့အဖွဲ့အစည်းတစ်ခုရှိတယ်အဲ့ဒါကဓမ္မဟောင်းကျမ်းထဲမှာကျွန်တော်ဣသရေလလူမျိုးတွေအေဂုတုကနေခါနန်ကိုသွားတဲ့အချိန်ကလေးကစတင်တိဆောက်ခဲ့တဲ့လူအယောက်80နောက်ပြီးတော့120စသဖြင့်သူတို့ရဲ့အရေးအတွက်တွေရှိတယ်တိဆောက်ထားတဲ့အသက်ကြီးသူများအဖွဲ့ဖြစ်တယ်အဲ့ဒီထဲမှာเนาะသူကန္နာနဲ့သူပါကြတဲ့အထဲမှာဖာရိရှဲအုပ်စုကလည်းအရေးပါတဲ့ကန္နာကပါတယ်ဆိုတော့ပြောရမဆိုနိုင်ငံရေးနဲ့ပတ်သက်တဲ့အရာတိုင်းနိုင်ငံတစ်ခုလုံးရဲ့လူမှုရေးမှာဆုံးဖြတ်ချက်ချတော်သူတွေဖြစ်တယ်ဆိုတော့အခွင့်အာဏာသူတို့အထဲမှာရှိတယ်တခါနောက်တစ်ခုကဖာရိရှဲလို့ပြောတဲ့အတွက်ကြောင့်မလို့သူတို့ဟာငွေကြေးရမှာကြွယ်ဝရတော့ကြွယ်ဝတော့သူတွေဖြစ်တယ်သူတို့ရဲ့မျိုးရိုးစင်ဆက်ကလေးကဖာရိရှဲမျိုးရိုးလို့ပြောပြီးဆိုတဲ့ငွေကြေးရမှာပူပန်ရတဲ့သူတွေမဟုတ်ဘူးကြွယ်ဝချမ်းသာတော်သူတွေဖြစ်တယ်ဆိုတော့ဒါလည်းနောက်ထပ်ပြေဆုံးရင်းတစ်ခုပဲနောက်ဆုံးတစ်ခုကတော့ဖာရိရှဲဆိုရင်ဘာသဘောပေါက်အောင်လဲဆိုငွေစင်ကလေးကနှုတ်ကပတ်ကျမ်းစာကိုလေ့လာထားတော်သူတွေဖြစ်တယ်ကျင့်ညက်တော်သူတွေဖြစ်တယ်အလွတ်ရတော်သူတွေဖြစ်တယ်ဆိုတော့သူတို့ဟာဘာသာရေးနဲ့ပြောမလားပညာရေးနဲ့ပြောမလားအခွင့်အာဏာနဲ့ပြောမလားယာတုနဲ့ပြောမလားငွေချေးနဲ့ပြောမလားအရာခက်သိမ်းမှပြေဆုံးတော်သူဖြစ်တယ်။ဒါပေမဲ့ဒီနီကောရင်ကသူတခုခုလိုနေဆိုတော့သိတယ်။ဒါနဲ့သူကယေရှုစီကိုလာတဲ့ခါမှာဘယ်သူမှမသိအောင်တိတ်တိတ်လေးလာတယ်ပြောကြည့်ပါဦးတိတ်တိတ်လေး။ဒီကျွန်တော်ရဲ့အတ္တတာထဲမှာယေရှုစီကိုလာဖို့ပဲလိုတယ်ဘယ်လိုပဲလာလား။ကိုယ့်အတ္တတာထဲမှာဘလောက်ပဲပြေဆုံးတဲ့အခြေအနေတွေရှိနေပါစေငါအတ္တတာမှာတခုတော့လိုသေးတယ်လို့ကွက်လက်လေးများခံစားရတယ်ဆိုရင်ထိုကွက်လက်ကိုဖြည့်ပေးနိုင်တဲ့သူတယောက်ပဲရှိပါတယ်အဲ့ဒါကတော့ယေရှုခရစ်တော်ဖြစ်တယ်။ဘာကြောင့်လဲဆိုတော့တင့်ကိုဖန်ဆင်းတော်သူဟာထိုဘုရားသခင်ဖြစ်တယ်။အဲ့တော့ဒီဖုံးကိုလိုအပ်ချက်ဘာရှိလဲဆိုတာကျွန်တော်ကဒီဖုံးကိုစတင်ဖန်တီးတော်သူလောက်မသိပါဘူး။တခုခုဖြစ်တယ်ဆိုရင်တော့ဒီဖုံးကိုဖန်တီးတော်သူစီဝဲပြန်ပြီးတော့ပြေးရတာပဲ။သူတို့ရဲ့ service center ကပြန်ပြီးတော့လှုပ်ပေးရတာပဲ။ဘာကြောင့်လဲသူကိုယ်တိုင်ဖန်တီးထားလို့ဖြစ်တယ်။ဒီနေ့ဒီမှာရှိသောသူတယောက်စီတိုင်းကိုဖြစ်ပေါ်စေသောသူဟာဘုရားသခင်ဖြစ်တော်ကြောင့်မလို့တင်ပေါ်ဝါအတွက်လိုအပ်နေတဲ့အရာဘာလဲဆိုတာအဲ့ဒီဘုရားသခင်တပါးပဲသိတယ်။ထို့ဘုရားကပဲဖြစ်ပေးနိုင်တယ်အာမင်။ဘာကြောင့်သူကမူလပိုင်ရှင်ဖြစ်တယ်ဆိုတော့နီကောရင်ကတစုံတစ်ခုသောအရာလိုအပ်နေမှန်းသိရောသူလာတယ်။ဒါပေမဲ့သူကတစ်ဖက်မှာလည်းတိတ်ခါကရှိသေးတယ်။နော်အခွင့်အာဏာနဲ့ကြွယ်ဝချမ်းသာသောသူလူသိထင်ရှားသောသူဆိုတော့ဩတခြားကျမ်းစာသင်တဲ့ဆရာတယောက်ဒီမှာသွားပြီးပညာခံယူရဲဆိုတဲ့ပုံစံမျိုးကသူ့အတွက်အရှက်ရစရာလို့များထင်သလားတော့ကျွန်တော်တို့မသိပါဘူးအထဲမှာလည်းဘာမှတိတ်တော့မဖော်ပြပါဘူးဒါပေမဲ့လူသိမခံချင်ဘူးဒါနဲ့လာတဲ့ခါမှာသူကဘယ်လိုပြောလဲဆိုတော့ကိုတော်ပြုတ်တဲ့နမိတ်လက္ခဏာတွေကိုကြည်ချင်းအဖြစ်နဲ့ကိုတော်ဟာဘုရားသခင်စီကလာတဲ့ဆရာဖြစ်တယ်ဆိုတော့သိတယ်ကက်တင်ရှင်လို့မပြောဘူးဘုရားသခင်လို့သူမသတ်မှတ်ဘူးကိုတော်ဟာကျွန်တော်တို့နဲ့မတူတဲ့ဆရာတယောက်ပဲသူဘာကိုကြည့်ပြီးပြောလဲဆိုတော့နီကောရင်ကသူ့အသက်တာထဲမှာဘလို့မှလှုပ်လို့မရတဲ့အမှုဆောင်လုပ်ငန်းတစ်ခုကယေရှုစီကပေါ်ထွက်နေတယ်။ဒီနေ့အဖြစ်ပြောမှဆိုနမိတ်လက္ခဏာတွေဖြစ်နေတယ်။လူတွေလွတ်မြောက်နေတယ်။ဟိုနဆိုးဆွဲသောသူတွေထွက်သွားတယ်။သူ့နောက်ကလူတွေအများကြီးလိုက်ကြတယ်။ဆိုတော့နီကောရင်ကနာမည်ကြီးချင်တာလားကျွန်တော်လည်းမပြောတတ်ပါဘူး။နောက်တစ်ခုခုသူလိုအပ်တာဖြစ်ပါလိမ့်မယ်။ယေရှုလိုများငါ့ရဲ့အမှုဆောင်လုပ်ငန်းဖြစ်ရင်ကောင်းမလား။ဒါမှမဟုတ် तू ဒီတော့ထိစုံလင်နေတဲ့ဘဝအသက်တာမှာငါဘာများလိုနေသလဲ။သူတစ်ခုခုလိုချင်တော့ယေရှုစီကိုလာတဲ့အခါမှာ तू ဘလို့ပြောလဲဆိုတော့ဖျားသခင်စီကလာဆရာဖြစ်မယ်ထင်တယ်ဆိုပြောတဲ့အချိန်မှာမြန်မာကျမ်းစာမှာတော့သိတော်မထင်ရှားပေမဲ့နော်မူရင်းကျမ်းစာမှာတော့ဘာကိုတွေ့ရလဲဆိုရင် तू ပြောနေတဲ့စကားကမပြီးသေးဘူး तू လာတာတခုခုကိုမေးချင်တာဒါပေမဲ့ကျမ်းစာကအဲ့လိုမျိုးပြောယုံမဲ့ရှိသေးတယ်နော်ကိုတော်သည်ဖျားသခင်ထံတော်မှကြွလာတော်မူသောဆရာဖြစ်ကြောင်းကိုသိကြပါသည်ဟုပြောတော်ယေရှုက
ဒီနေ့အမေပြောမယ်ဆိုရေရှုကစကားဖြတ်ပြောလိုက်တာဟိုကစပြီးတော့မေးဖို့စပြီးတော့ intro ပဲပြောရသေးတယ်ဒါပေမဲ့ယေရှုကတခါနဲ့စကားဖြတ်ပြောလိုက်တယ်ဆိုလိုချင်တာကဘာလဲဆိုတော့ညီကောရင်အသက်တာမှာဘာတွေလိုအပ်တယ်လဲဆိုတဲ့အရာကိုညီကောရင်ကသူ့ကိုယ်သူမသိပေမဲ့ဖခင်သခင်ကသိတယ်အာမင်အဲ့တော့ညီကောရင်လိုချင်တာကြော်ကြားခြင်းဖြစ်ကောင်းဖြစ်နိုင်တယ်တကိုးပြချင်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ငါတို့နဲ့မတူတဲ့သင်ငန်းစာတွေတရားဟောချက်တွေဒီတယောက်ဘယ်ကသွားတင်လာတာလဲလှုပ်ဝက်ချက်ကိုသိချင်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်သို့တော်လည်းนิกอเรียอัตตาเรมาอโลอซงดออย่าบาเลยโซราโกเยชูกาตี่ระเจ้ามะโลบามาชิชิเวเปียวมะเรโดไดยายตะคาเรเปียวไลเดอะราบาเลยโซเฮ้เมนดูเตียอะเฉิงมะมวยวูโซยกาวเกนไนงานโดมะวนยาวปี้ตวาบีตูเมจินากะตะชาตะคูผิดไนเนตูชาเนรากะอะชาผิดไนเนดาใบเมอโลอซงดออย่าโกเยชูกาตะคาเรเปียวไลเดดีเนมาตินดีเนียโกลาเดคามาตี่อะชาอย่าตะคูโกชาพวยดาผิดกาวผิดไนเนจ้ํามาจินตั่วละผิดกาวผิดไนมาเดဒါမို့တင်ပေါ်ဝါရဲ့မိကုန်းတချို့ကိုအဖြေရှာဖို့လဲရောက်ကောင်းရောက်လာနိုင်တယ်။ဒါမှမဟုတ်စူဇန်လေးလာဖို့ဖြစ်နေတယ်။ဒါမှမဟုတ်တငယ်ချင်းကခေါ်လာလို့လဲဖြစ်ကောင်းဖြစ်နိုင်တယ်။ဒါပေမဲ့တင်ဘလို့ပုံစံနဲ့ပဲလာသည်ဖြစ်စေတင်အသက်တာအတွက်အလိုအဆုံသောအရာကိုနီကောဒင်ကိုယေရှုကပြောနေသလိုဒီနေ့မှလဲတင်ကိုဖျားသခင်ကပြောနေတယ်။အဲ့ဒါပါလဲဆိုတော့ဒုတိယအချိန်မမွေးဘူးဆိုရင်ကောင်းကင်နိုင်ငံတော့မရောက်ဘူး။ဟယ်လို တော်သေးတယ်မသိသေးဘူး။မသိပါဘူးကျွန်တော်တယောက်တည်းများကြံခဲ့လာလို့ဒါမှမဟုတ်ရင်လေကောင်းကင်နိုင်ငံတော်များရောက်သွားကြပြီလားပေါ့နော်အဲဒါကြောင့်မလို့ခက်တီတီနဲ့ကျွန်တော်ကိုကြည့်နေတာလားပေါ့ခရိယန်အသက်တာနဲ့မဆိုင်ဘူးတက်တန်းနဲ့မဆိုင်ဘူးဘယ်ဖျားเจ้าမှတက်နေလည်းမဆိုင်ဘူးငါကတော့သင်ယုတ်ဆရာသားသမီးမရဘူးငါခရိယန်မိသားစုကကြီးထွားလာတယ်ငငယ်လေးကခရိယန်ဖြစ်ခဲ့တယ်မရဘူးအဲ့ဒီအရာတွေအားဖြင့်ကောင်းကင်နိုင်ငံတော်ကိုမရောက်ဘူးအာမင်ယေရှုကမရောက်ဘူးဆိုရင်ကျွန်တော်တို့ကလည်းအေးအချာနီလာများရှိအောင်မလားမရှိဘူးဒါပဲအဲ့တော့ခရစ်ယာန်ဆိုတဲ့အရာကို Christianity ကိုတခုတည်းနဲ့ပဲယေရှုခရစ်တော်ကပြောတယ်ဒုတိယအချိန်မွေးရမယ်အဲ့ဒါမှမဟုတ်ဘူးဆိုရင်ခရစ်ယာန်ဖြစ်တာဘာအဓိပ္ပာယ်မှမရှိဘူးအလူငွေထဲနဲ့ဘာအဓိပ္ပာယ်မှမရှိဘူးတခြင်းနေဆိုတာဘာအဓိပ္ပာယ်မှမရှိဘူးဒုတိယအချိန်မမွေးရင်ကောင်းကင်နိုင်ငံတော်မဝင်ရဘူးကောင်းကင်နိုင်ငံတော်မဝင်မဲနဲ့ဘာကြောင့်တခြင်းဆိုနေရမှာလို့ Come on ဘယ်ဟာကပိုအရေးကြီးလဲဒုတိယအချိန်မွေးခြင်းကပိုအရေးကြီးတယ်မဟုတ်ဘူးလားယေရှုကဆိုတော့နီကောဒင်ကလိုချင်တာတွေအများကြီးရှိနေမေးခွန်းတွေအများကြီးရှိနေတယ်ဒါပေမဲ့ယေရှုကအလိုအဆုံသောကြောင့်ချက်ချင်းပြောတယ်ဒုတိယအချိန်မွေးပြီလားမမွေးဘူးဆိုရင်ကောင်းကင်နိုင်ငံတော်မဝင်ရဘူးဆိုတော့နီကောဒင်ကကြမ်းတက်ပုဂ္ဂိုလ်ဖြစ်တယ်ဂျူးလူမျိုးမှာသူ့တပားကိုပြန်သင်ပေးနေတဲ့ဆရာဖြစ်တယ်ဒါပေမဲ့သူနားလည်တဲ့ပုံစံကယေရှုခရစ်တော်နားလည်တဲ့ပုံစံနဲ့ကွာတယ်ဒီမှာရှိတော်သူတွေကလည်းယေရှုခရစ်တော်ပြောတဲ့ဒုတိယမွေးခြင်းကိုဘယ်လိုနားလည်ကြလဲမသိဘူးဒီနေ့နှုတ်ကပတော်အဖြစ်ကြည့်အောင်ညီကောဒင်ကဘာပြန်ပြောလဲဆိုတော့ညီကောဒင်ကလည်းအသက်ကြီးသောသူသည်မွေးခြင်းကိုအပေတို့ခံနိုင်ပါမည်နီအမိဝမ်းထဲသို့တဖန်ဝင်၍မွေးခြင်းကိုခံနိုင်ပါမည်လို့ရှောက်၏ယေရှုပြောတဲ့အရာကဝိညာဉ်ရေးရာနဲ့ဆိုင်တဲ့အရာကိုပြောနေတာဝိညာဉ်ဒုတိယအချိန်မွေးတာကိုပြောနေတာဖြစ်ပေမဲ့ညီကောဒင်ကသူ့နားလေထားတဲ့ကျမ်းစာတွေသူ့ရဲ့အတွေ့အကြုံတွေနဲ့တခါနဲ့စဉ်းစားပြီးတော့မဖြစ်နိုင်ဘူးထင်တယ်နော်ဒီလောက်အသက်ကြီးတဲ့လူကအမိဝမ်းထဲကိုဝင်ပြီးတော့နောက်တစ်ချိန်ဘယ်လိုမွေးလို့ရမှာလဲတစ်ချိန်မွေးပြီးရပြီလေနှစ်ချိန်ဘယ်လိုမွေးလို့ရမှာလဲသူကဒီကိုယ်ခန္ဓာကိုစဉ်းစားနေတယ်ယေရှုခရစ်တော်ကဒီကိုယ်ခန္ဓာထဲမှာရှိတဲ့ဝိညာဉ်ကိုပြောနေတယ်အာမင်ဒီဒုတိယအချိန်မွေးခြင်းဆိုတာကိုယ်ခန္ဓာကိုပြောနေတာမဟုတ်ဘူးသင်ကိုယ်ခန္ဓာထဲမှာရှိနေတဲ့လုံးဝမပြောက်မပြတ်နိုင်တဲ့ဝိညာဉ်ကိုပြောနေတာဖြစ်တယ်ကျွန်တော်တခုပြောပြချင်တယ်ဖယားသခင်ကထာဝရဖယားသခင်ဖြစ်ကြောင်းမလို့ဖယားစီကလာသည်မြတ်အားလုံးကထာဝရပဲထာဝရအသက်အာမင်ထာဝရနဲ့ဆိုင်တဲ့ဂျေဇုတော်ဟာလေလုယာထာဝရနိုင်ငံတော်ထာဝရနဲ့ဆိုင်တဲ့ဝိညာဉ်ဒီဝိညာဉ်မပြောက်သွားဘူးဒါပေမဲ့တခုတော့ရှိတယ်အပြစ်ဒူးစရိုက်ကြောင့်သွားမယ်တဏှာရောက်နေအဲ့ဒါပါလဲဆိုငရဲဖြစ်တယ်ငရဲဟာဒီမှာရှိတဲ့လူတွေအတွက်ဖယားပြင်ဆင်ထားတာမဟုတ်ဘူးဘလို့မှပြန်လှည့်လို့မရတော့လေအသက်တာဘလို့မှပြောင်းလဲစရာအကြောင်းမရှိတဲ့ဖယားသခင်ကိုပုံကံတော့ဖယားသခင်ဖန်ဆင်းထားသောလူစီဖာဆိုတဲ့စာရန်နဲ့သူ့ရဲ့နတ်ဆိုးတွေတော့ဖယားကပြင်ထားတာဖြစ်တယ်။ဒါပေမဲ့အဲ့နတ်ဆိုးရဲ့လှည့်စားခြင်းအဖြစ်ဒူးစီအပြစ်ထဲကိုလူတွေကရောက်တဲ့ခါမှာထိုအပြစ်ကြောင့်ဖြောင့်မတ်သောဖယားသခင်ကတရားစီရင်ရတယ်။ဖြောင့်မတ်လို့ရှော်ပေးလိုက်လို့မရဘူး။ဖယားသခင်ကတရားသူကြီးဖြစ်တဲ့ဆိုရင်အပြစ်ရှိရတဲ့အားကိစ္စမရှိငါမျက်စိမိတ်ပေးလိုက်မယ်တော့ကောင်းကင်နိုင်ငံတော်ဝင်ဆိုရင်ဖယားဟာမဖြောင့်မတ်သောတရားသူကြီးဖြစ်သွားပြီ။မဖြောင့်မတ်တော့ဖျားဖြစ်သွားပြီဖြောင့်မတ်တဲ့ဖျားဖြစ်တော့မတရားစီရင်ရတယ်တရားစီရင်တော့ကျွန်တော်တို့အပြစ်ကြောင့်အပြစ်ရဲ့အခါသေးချင်းငရဲကိုဒီဝိညာဉ်ကသွားရမှာဘလောက်ကြကြသွားရမှာလဲထာဝရဝိညာဉ်ဖြစ်တော့မထာဝရသွားရမှာပြောပါအောင်ထာဝရငရဲ
ไอ้ดังแม้พญาก็งเยก็ไม่ปู่จินมุพญาเป้จินน่ะอัตตก็เป้จินน่ะဖြစ်တယ်ฮาเลลูยาอัตตเนี่ยပြည့်စုံစေခြင်းอาเมนဒါကြောင့်မလို့ဖျားကဘာကိုပေးလဲဆိုတော့ထာဝရတက်ကိုပေးတယ်ပြောကြည့်အောင်ထာဝရတက်ပေးရလို့ထည့်ပြောင်းထာဝရမိတ်ဆွေဟာလေလုယာလက်ခုပ်တွေဖျားကိုချီးမွမ်းပါအောင်ယေရှုကိုယတော်သူဟာထာဝရအသက်ရှင်တော်သူဖြစ်တယ်ဆိုတော့ဒီကောင်းတင်စဉ်းစားတာက flesh ဒီကိုခန္ဓာနဲ့ဆိုင်တဲ့အရာဇာတိနဲ့ဆိုင်တဲ့အရာဖျားပြောနေတာကဝိညာဉ်နဲ့ဆိုင်တဲ့အရာကိုပြောနေတာဝိညာဉ်ဒုတိယခြင်းမမွေဘူးဆိုရင်ကောင်းငင်နိုင်ငံတော်မဝင်ရအောင်ဆိုတော့နားမလဲတော့မေးတဲ့ခါကျတော့ယေရှုကဘာပြောလဲဆိုတော့ငငယ်ငားမှာယေရှုကလည်းယေနှစ်ဝိညာဉ်တော်မမွေးတော်သူမြည်ဒီကဖျားသခင်နိုင်ငံတော်သို့မဝင်ရဟုငါအမှန်ကန်ဆို၏ဆိုတော့ဒါနဲ့ပတ်သက်ပြီးတော့မနေ့ကလည်းကျွန်တော်ရှင်းပြခဲ့ပါတယ်နော်ယေနဲ့ဝိညာဉ်တော်မွေးတဲ့ဆိုရာကိုဘာသာပြန်ချက်တွေအများကြီးရှိတယ်နော်ဒီကျမ်းစာနဲ့ပတ်သက်ပြီးအဲ့ထဲမှာကျွန်တော်အနှစ်သက်ဆုံးညာတစ်ခုကပါလဲဆိုတော့ယေနဲ့မွေးခြင်းဆိုတဲ့အရာကတော့သင်ရဲ့မိဘစီကအရင်ဆုံးမွေးလာတဲ့အရာတစ်ခုဖြစ်တယ်ဆိုတော့ကယ်တင်ခြင်းရဖို့ဆိုရင်နံပါတ်တစ်ချက်လူဖြစ်ဖို့တော့လိုတယ်ဟယ်လို right so ကျွန်တော်တို့เนาะဒီညာနဲ့ပတ်သက်ပြီးတော့ဘာသာပြန်တဲ့ຢာတွေအများကြီးရှိပါတယ်ကျန်တဲ့ຢာတွေလည်းကောင်းတဲ့ຢာတွေအများကြီးရှိတယ်ဒါပေမဲ့ဒီနေ့ကျွန်တော်ဒီຢာလေးကိုတော့ဒီဘာသာပြန်ချက်လေးကိုတော့เนาะဒီခံယူချက်လေးကိုတော့ကျွန်တော်နဲ့ကျွန်တော်နှုတ်ကပတ်တော်နဲ့လည်းကန့်ညီတယ်ကျွန်တော်ခံယူချက်နဲ့လည်းကန့်ညီရတဲ့ကြောင့်မို့ဒါလေးကိုပြောပြတာဖြစ်ပါတယ် so အရင်ဆုံးเนาะကျွန်တော်တို့ဒါခလေးမွေးရဲ့ဆိုသိပါတယ်ပုံမှန်အားဖြင့်တော့เนาะသူ့ရဲ့ fluid ဆိုတာရှိတယ်ဟုတ်တယ်မလားဒီမိခင်ရဲ့တော့ဒါတအိမ်ထဲမှာပေါ့เนาะ one bite ထဲမှာဆိုတော့ပေထမ်းမှာနေရသူကရေထဲမှာနေရတဲ့သဘောရှိတာပေါ့ဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင် तू ကမှောင်မိုက်ထဲမှာရှိတယ်မွေးဖွားလာတဲ့ခါမှာ तू ကအလင်းကိုယောက်လာတယ်ဆိုတော့အဲ့ဒီလိုပဲကျွန်တော်တို့ရအသက်တာထဲမှာဒီကိုခန္ဓာကမွေးလာတဲ့အချိန်မှာပါလာတဲ့နော်ဝိညာဉ်ထိုဝိညာဉ်ကဘာကိုအမွေခံရလဲဆိုတော့အဖေနဲ့အမေလောက်သမျှအကုန်လုံးကိုကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေအကုန်လုံးအမွေခံရတယ်အဘိုးဘွားအကုန်လုံးအမွေခံရတယ်ဘာအမွေပါလာလဲဒူးစရရဲ့အမွေဟိုပတ်စံနေခြံနေတိုက်တယ်ဆိုတာနောက်မှအခုအရင်ဆုံးသင်တိတိဖြစ်စေမတိတိဖြစ်စေငါကြိုက်တိဖြစ်စေမကြိုက်တိဖြစ်စေလက်ခံတိဖြစ်စေလက်မခံတိဖြစ်စေသင်စီမှာအမွေတစ်ခုရှိနေအဲ့ဒါကတော့သင်ရဲ့ဘိုးဘေးပြည်ပင်ကဆင်းသက်လာတဲ့ဒူးစရက်အပြစ်အလုံးကိုသင်ကအမွေခံရတာဘယ်ထဲမှာပါလာလဲအဲ့ဒီဝိညာဉ်ထဲမှာပါလာတာဒီကိုခန္ဓာကမြေကြီးကလာတာစဖန်ဆင်းတဲ့ချိန်မှာဘုရားသခင်ကမြေမုံကနေလူကိုဖန်ဆင်းတယ်ဒါပေမဲ့အဲ့ဒီမြေမုံကဖန်ဆင်းတဲ့ body ကြီးကအသက်ရှင်သောတတဝါဆိုဘယ်အချိန်မှခေါ်လဲဆိုတော့ဖျားသခင်အသက်ဝိညာဉ်မှုတ်သွင်းလိုက်တဲ့အချိန်မှဆောဆောကဖန်ဆင်းထားတဲ့ကိုယ်ခန္ဓာကြီးကအသက်ရှင်သောတတဝါဖြစ်တယ်ဆိုတဲ့အကြောင်းကိုကျမ်းစာထဲမှာတွေ့ရတယ်။တော့အသက်ရှင်စေတာကဘာလို့လဲ။ဖျားသခင်ဖြစ်တယ်ပြောကြည့်အောင်အသက်ရှင်စေတာဘာလို့လဲ။ဖျားသခင်ဖြစ်တယ်ဖျားသခင်ဝိညာဉ်တော်ကအသက်ရှင်စေတယ်ကမ္ဘာဦးကျန်းခန်းကြီးတင်းနဲ့နှစ်မှာဆိုရင်ရေမျက်နှာပြင်ပေါ်မှာဝိညာဉ်တော်လှောက်ရှားတယ်အငယ်20ကိုလည်းရောက်လဲရောက်ဟောအဲ့ဒီရေတတ္တဝါအားလုံးကိုဝိညာဉ်တော်ကစပြီးတော့ဖြစ်ပွားစေတယ်ဝိညာဉ်တော်ရှိလာပြီဆိုရင်အသက်ရှင်ခြင်းရှိလာဟာလေလုယာဝိညာဉ်တော်လှောက်ရှားလာပြီဆိုအသက်ရှင်ခြင်းတွေကအလိုလိုဖြစ်လာတယ်ညီကောင်မောင်တို့တို့ဒီတင့်တက်တာထဲမှာဘယ်ယာတွေကသေတယ်လို့ခံစားနေရတယ်ဘယ်ယာတွေကငါ့ရဲ့အသက်တာထဲမှာနော်ခန်းချောက်ခြင်းဆိုတဲ့အရာအသက်မရှင်တော်ဘူးလို့ဖြစ်နေတယ်သင်လိုအပ်နေတာအသက်ရှင်စေသောဘုရားရှင်ရဲ့ဝိညာဉ်ဖြစ်တယ်ฮาเลลูยาအဲ့ဒီဝိညာဉ်တော်ရောက်လာပြီဆိုရင်လူမတက်နိုင်တဲ့အမှုကိစ္စကိုထိုဝိညာဉ်တော်ကလုပ်တယ်ဒီအထက်မှာရှိတဲ့ဝိညာဉ်ကိုဘယ်လိုလို့လူကမွေးလို့ရမလဲဒါကြောင့်မလို့ကျွန်တော်တို့ပြောနေတဲ့အရာကယ်တင်ခြင်းဆိုတာလူကလုပ်လို့မရဘူးလူကလုပ်လို့မရဘူးဘာကြောင့်လဲဒုတိယအချိန်မမွေးရင်ကယ်တင်ခြင်းမရဘူးကောင်းကင်နိုင်ငံတော်မဝင်ရဘူးဒါပေမဲ့အဲ့ဒီအထက်မှာရှိတဲ့ဝိညာဉ်ကိုအသစ်ဖြစ်စေတာဘယ်သူကပဲဖြစ်စေတာလို့ဝိညာဉ်တော်ကပဲဖြစ်စေတာဘုရားသခင်ကပဲဖြစ်စေတာလူကမွေးပေးလို့မရဘူးလူကမွေးပေးပြီးပါလာတဲ့အရာကအဖြစ်ပဲပါလာတာဒါပေမဲ့ဝိညာဉ်နဲ့ဆိုင်တဲ့အရာအသစ်နောက်တစ်ချိန်အထဲမှာမွေးဖွားပြီးဆိုရင်အဲ့ဒါဘယ်လိုခေါ်လဲဆိုတော့အသင်ဟာဒုတိယအချိန်မွေးတယ်လို့ခေါ်တယ်မိကဝမ်ပိုက်တဲ့ကိုပြန်ဝင်စရာမလိုဘူးဒီအသက်ရွယ်ပဲဒီလူမျိုးပဲဒီတိုင်းနိုင်ငံမှာနေတယ်ဒီအချိန်နေပဲဒါပေမဲ့လူကဒီအချိန်နေဖြစ်ပေမဲ့အထဲမှာရှိတဲ့ဝိညာဉ်ကတော့တန်ရှင်သောဝိညာဉ်တော်ဖျားလှုပ်ဆောင်ခြင်းအဖြစ်အသစ်မွေးဖွားလာပြီဟေးမေရောမာရီလို့ခေါ်တဲ့အပျိုကညာရဲ့ဝမ်ပိုက်ထဲမှာယေရှုခရစ်တော်ကိုပရိသတ်တဲစေသောဝိညာဉ်တော်ဟာသင်ရဲ့ဝိညာဉ်ကိုဘာကြောင့်အသိမဖြစ်စေနိုင်ရမှာလဲ Come on ယေရှုခရစ်တော်ကိုတည်ခြင်းကနေရှင်ပြန်ထမြောက်စေသောဘုရားရှင်ရဲ့တကောတော်ဟာဘာကြောင့်သင်ရဲ့ဝိညာဉ်ကိုအသိတပံမဖြစ်စေနိုင်ရမှာလဲလူမတက်နိုင်သောဘုကိုဘုရားရှင်တက်နိုင်တယ်အဲ့တော့ကြည့်မိမတွေစီကဘာအမွေခံရတယ်အပြစ်ကိုအမွေခံရတယ်ထိုအရာကိုဖြည့်ရှင်းပေးတာယေရှုခရစ်တော်ဖြစ်တယ်လဝကားတိုင်းပေါ်မှာ तू နဲ့မဆိုင်မှုကျွန်တော်တို့ရဲ့အပြစ်တွေကို तू ဖြည့်ရှင်းပေးတာ तू လဝကားတိုင်းမှာအသေးခံပြီးတော့အဲ့မှာပဲရက်သွားတာမရက်သွားဘူး၃ရက်မြောက်တော့နေမှာပြန်ရှင်တယ်
တော့ကျွန်တော်တို့မိဘတွေစီကအမွေခံရတဲ့အရာတစ်ခုရှိတယ်အဲ့ဒါကတော့နောက်တစ်ခုကတော့တင်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေအဲ့ဒါပါလဲဆိုတော့ဘာသာတရားကိုအမွေခံရတယ်ဟုတ်လားမဟုတ်ဘူးလားဘယ်နှစ်ယောက်ကမွေးကလေးကငါကတော့ခရိယန်ဖြစ်တယ်လို့မွေးကြတာဘယ်သူရှိတယ်ဘယ်သူမှမရှိဘူးငါကတော့မွေးကလေးကငါဗုဒ္ဓဘာသာကိုငါယွေးမယ်မရှိဘူးငါမွတ်စလင်ဖြစ်ကိုဖြစ်ရမယ်မရှိဘူးမွေးလာတဲ့အချိန်မှာအဲ့ဒီမိဘအဲ့ဒီပတ်ဝန်းကျင်ကဘာကိုးကွယ်တယ်အဲ့ဒီတိုင်းသူသွားရတာကြည့်ဘာသာတရားကကျွန်တော်တို့ယွေးချယ်လို့မရဘူးအမယေရှုခရစ်တော်ကဒီနေ့ဘာသာတရားကိုရွေးချယ်ဖို့တရားဟောနေတာမဟုတ်ဘူးဒီလောကကိုကြွလာတာမဟုတ်ဘူးဒုတိယအချိန်မွေးခြင်းပေးဖို့ရန်ဒီလောကကိုကြွလာတာဖြစ်တယ်ဟာလေလုယာကျွန်တော်ကအသက်16နှစ်မှာယေရှုခရစ်တော်ကိုရခဲ့တယ်ရွေးခဲ့တယ်ဒါပေမဲ့အဲ့ဒါမတိုင်ခင်အထိကကျွန်တော်ကခရစ်ယာန်ဖြစ်တယ်ကျွန်တော်လူဘယ်နှယောက်ပါလဲမသိဘူးတော်တော်ကောင်းတဲ့ခရစ်ယာန်ဖြစ်ပါတယ်အဲ့မဲ့အသက်လေးကနည်းနည်းရလာလူငယ်ဘဝဆိုတော့အဲ့ချိန်ကလည်းကျွန်တော်အဖေကလည်းခီးထွက်နေတဲ့ချိန်ဆိုတော့ကျွန်တော်ကွန်ရလေးစားလိုက်ဆေးလေးလေးတောင်းလိုက်လာပြီသက်ဆလေးနှစ်မှာတိတ်မကောင်းတဲ့ခရိယန်ဖြစ်ခဲ့တယ်အဲ့ဒီထက်မှချိုးကကျွန်တော်တော်တော်ဆိုးတဲ့ခရိယန်တွေလည်းရှိတယ်အဲ့ဂျေဇုတော်ကြောင့်ပြောင်းလဲလာကြတယ်အာမင်တော်ရရဲ့ညီကိုပြန်အာမင်ချိန်နေကြိုက်မှာဆိုလို့နော်အဲ့နည်းနည်းအကောင်လေးပါလေသတိထားကြအောင်ထွက်လာအောင်ဆိုယေရှုခရစ်တော်ကကျွန်တော်တို့ရဲ့အသက်ဝိညာဉ်ကိုအသက်ဖြစ်စေဖို့ရန်အတွက်ဒီလောကကိုကြွလာတာဖြစ်တယ်။ဘာသာတရားတစ်ခုကိုထူထောင်ဖို့ကြွလာတာမဟုတ်ဘူး။ယေရှုကြွလာတဲ့ချိန်တော့ခရစ်ယာန်မရှိဘူး။ဟယ်လို။မရှိဘူး။ဆိုတော့သူကငါတို့ခရစ်ယာန်အဲဘာသာတရားတို့စရအောင်ကွာမဟုတ်ဘူး။ဘာသာတရားကိုထူထောင်ဖို့ကြွလာတာမဟုတ်ဘဲနဲ့ဒီနေ့ဖျားကိုလိုနေသောသူတွေဖျားသခင်ကိုရှာဖွေနေသောသူတွေအတွက်ဖယားကကိုတိုင်ကြွလာပြီးတော့ဟေးငါဟာမင်းရဲ့အပြစ်တွေအတွက်လဝါကားနေပေါ်မှာကိုစားခံနေငါကိုယုံကြည်တယ်ဆိုရင်သေလွန်တော်လဲအသက်ရှင်လိမ့်မယ်အာမင်ဒီကိုခန္ဓာကတော့မြေကြီးကိုသွားမယ်ဟေးဒါပေမဲ့မင်းရဲ့အထဲမှာရှိတဲ့ဘယ်တော့မှပျောက်မပြက်နိုင်တဲ့ဝိညာဉ်ကတော့ကယ်တင်ခြင်းကိုခံရမယ်ဘာကြောင့်ကယ်တင်ခြင်းခံရတာလဲဒုတိယအကျင့်မွေးထားလို့ဘေးကလူကိုပြောပါဦး You must be born again အာမင်အတဲ့ရဘလောက်ရှိရှိနော်ခရိယန်တဒံဘလောက်ရှိရှိနော်နောက်ဆုံးအမှုတော်ဆောင်မဲ့ဖြစ်နေအောင်တော့ဒုတိယအကြိမ်မမွေးဘူးဆိုရင်ညီကောတင်လိုပဲလေညီကောတင်ဟာဖျားမှုတော်ဆောင်ကျန်တပုတ်ကိုအချိန်နဲ့အကုန်ကောင်းတယ်သူ့ဘဝတဏအကုန်ပြည့်စုံတယ်ပြဿနာကပါလေဒုတိယအကြိမ်မွေးမထားဘူးဘာလဲသူကစဉ်းစားတဲ့ခါကျတော့ဒီ flash ပဲဟာငါဒီကိုခန္ဓာကြီးကဘလို့ပုံစံနဲ့ဝင်နေတာဒါပဲပြောနေတယ်ဆိုတော့ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကကျွန်တော်ပြောပြမယ် Think goအသက်ပေးဖို့ရန်အတွက်သူကိုယ်တိုင်ကတည်ခြင်းကိုအနိုင်ယူခဲ့တာဖြစ်တယ်ဒီထက်မှဘာကြောင့်လာထိုင်နေကြရလဲကျွန်တော်တို့ဘာကြောင့်တခြင်းနဲ့စုံနိုင်ကြရလဲဘာကြောင့်ကျွန်တော်တို့ဖခင်เจ้าနေမှာဆန်ဒေးဆိုစုဝေးကြရလဲယေရှုအသက်ရှင်လို့ဖြစ်တယ်ယေရှုခရစ်တော်အသက်ပြန်မရှင်ဘူးဆိုရင်ဒီနေ့ကျွန်တော်တို့ကိုယ်ွယ်ရအားလုံးအလကားပဲကျွန်တော်တရားဟောချက်အလကားပဲဘာကြောင့်လဲဒီနေ့ယေရှုခရစ်တော်ရဲ့အသက်ရှင်ခြင်းကြောင့်ကျွန်တော်တို့ကဒီနေရာမှာစုဝေးလို့ရတာဖြစ်တယ်ဒါကြောင့်ခရိယန်နဲ့ခရိယန်ယုံကြည်ခြင်းရဲ့တကယ်အခရာလို့ပြောလို့ရမယ်ပင်မတကယ်အကြီးဆုံးသောအပြောင်းအလဲကပါလေတေခြင်းကိုလူသားကိုခန္ဓာယူထားတဲ့ယေရှုဘုရားအောင်နိုင်ခြင်းဖြစ်တယ်ဘယ်သူမှမအောင်ဘူးယေရှုတပါးပဲယေရှုတပါးပဲဟယ်လိုဒီအသွေးအသားနဲ့ယူထားတဲ့ဘယ်လူသားကမှတေခြင်းကိုမအောင်ဘူးဒါပေမဲ့ဒီအသွေးအသားကိုယူထားသောယေရှုဘုရားကတော့တေခြင်းကိုအောင်မြင်တယ်ဘာကြောင့်လဲအသက်ရှင်သောဘုရားဖြစ်လို့အဲ့ဒီဖရာသခင်ကိုတေခြင်းကစီတာလို့မရဘူးအာမင်ဘာကြောင့်တေကြရလဲဖရာကတေဖို့ဖန်ဆင်းတာမဟုတ်ဘူးလူကိုစပြီးဖန်ဆင်းတဲ့အချိန်မှာအပြစ်ကြောင့်တေရတာဖြစ်တယ်ကြောင့်အပြစ်ရဲ့တရားစီရင်ခြင်းကိုဘယ်သူအောင်မြင်လဲယေရှုကအောင်မြင်တယ်ဒါကြောင့်မဟုတ်ဟဲ့ငါကအောင်ပွဲကိုယူပြီးသွားပြီမင်းငါကိုယုံကြည်လိုက်ဖို့ပဲမင်းတိုက်ရမယ့်တိုက်ပွဲငါတိုက်ပြီးသွားပြီငါနဲ့အတူအောင်ပွဲကိုခံဒါကိုပြောနေတာတင်းကိုဖိတ်ခေါ်နေတာဘာကိုဖိတ်ခေါ်နေတာလဲအောင်ပွဲခံဖို့ဖိတ်ခေါ်နေတာအာအချင်းနေစူးစားချင်းပြီးကောင်းကင်နိုင်ငံရောက်ဖို့ဖိတ်ခေါ်နေတာမဟုတ်ဘူးဝိညာဉ်ကိုအသက်ဖြစ်စေဖို့အသက်အလှူဒန်းနဲ့မရဘူး။ညီကောင်မောင်တို့။တင်းရဲ့အထဲမှာရှိတဲ့ဝိညာဉ်ကိုအသက်နောက်တစ်ချိန်မွေးဖွားဖို့ရန်အတွက်အသက်ဖြစ်စေဖို့ရန်အတွက်တင်းရဲ့ကြင်ကြံခြင်းနဲ့မရဘူး။တင်းရဲ့လှူဒန်းခြင်းနဲ့မရဘူး။ဒါကြောင့်မလို့လူတွေကမလုံနိုင်လို့ဖခင်ဘက်ကလှုပ်ပေးဖို့ရန်ယေရှုသည်ဒီလောကကိုကြွလာတာဖြစ်တယ်။ဒါကြောင့်မိခွန်းကပါလဲဆိုတော့တင်းဒုတိယအချိန်မွေးခြင်းခံပြီးပြီလား။ယေရှုကပြောလဲဆိုတော့ဇာတိပဂတိမွေးတော်ရသည်
ဇာတိပဂတိဖြစ်၏ဝိညာဉ်တော်မွေးသောຢာသည်ဝိညာဉ်ဖြစ်၏ဒုတိယမွေးခြင်းကိုခံရမည်ငါဟောပြောသည်ကိုအံ့ဩခြင်းမရှိနှင့်လေသည်အလိုရှိသည့်တိုင်းသွားလာ၏လေဤအတန်ကိုသင်သည်ကြားတော်လေအပေရက်ကဖြစ်သည်အပေရက်သို့သွားသည်ကိုမသိနိုင်ထိုနည်းတူဝိညာဉ်တော်မွေးသောသူဖြစ်သည်ဟုမိန့်တော်မူ၏လေကိုကျွန်တော်တို့မမြင်ရဘူးဒါပေမဲ့လေရှိတယ်ဆိုအားလုံးသိတယ်ဘာကြောင့်လဲခံစားနေရတာဟုတ်တသက်ဖြစ်တာဟုတ်အဲ့လေနဲ့အသက်ရှင်နေကြတာဟုတ်ဘယ်ကလာလဲဘယ်ကိုထွက်သွားလဲအဒီလေကမသိဘူးကျွန်တော်တို့မသိဘူးလေရဘယ်လိုပုံစံလဲကျွန်တော်တို့ဖော်ပြလို့မရဘူးဒါပေမဲ့ရှိတယ်ဆိုတာသိတယ်လို့ပဲဘုရားသခင်ရဲ့ဝိညာဉ်တော်လှုပ်ဆောင်တော်ရာမမြင်ရပေမဲ့အသက်တာတွေအပြင်ထင်ရှားလာတယ်။ဒါကြောင့်မူရစ်စေဝါချုပ်နှောင်ခြင်းကခံရလွယ်လွတ်မြောက်လာတာတွေ့ရလိမ့်မယ်။အဲ့ဒါတသက်တည်ပဲ။အသက်ရှင်ခြင်းတသက်တည်ပဲ။ငွေကြေးပိုင်းဆိုင်ရာချုပ်နှောင်ခံရတော်သူတွေလွတ်မြောက်လာကြတယ်။အိုးစိတ်ထဲမှာတန်ရာတွေမြောင်များစွာနဲ့ငွေစင်ကလေးကခံစားတဲ့လူတွေရပြစ်ပယ်ခြင်းနဲ့ချုပ်နှောင်ခံရတော်အရာတွေလူတွေလွတ်မြောက်လာကြတယ်။ဘိန်းစားတော်သူတွေလွတ်မြောက်လာတယ်။အာမင်။ပြုတ်ခွဲနေတဲ့မိသားစုပြန်ပြီးတော့ပေါင်းစည်းလာတယ်။စိတ်ပိုင်းဆိုင်မှာမလွတ်မြောက်နိုင်တဲ့လူတွေလွတ်မြောက်လာတယ်။ဘာကြောင့်လွတ်မြောက်တာလဲ?လူကလွတ်မြောက်ခြင်းပေးလို့မရတဲ့အရာတွေကိုဘုရားကလွတ်မြောက်စေနိုင်တယ်။ဟေးထောင်ကြတဲ့လူတွေကိုထောင်တကားဖွင့်ပေးလိုက်ရင်တော့လွတ်သွားမှာပဲ။ဒါပေမဲ့ဘာလွတ်တာလဲ?ဒီကိုခန္ဓာကြီးကလွတ်သွားတာ။ဒီနေ့အဲ့လိုပဲဝိညာဉ်ထဲမှာထောင်ဆိုတဲ့ချုံနှောင်ထားတော့ရာလေးရှိတယ်နော်။သင်ကိုမလွတ်မြောက်စေနိုင်တဲ့အရာတွေဒါပေမဲ့ယေရှုဘုရားရဲ့မြတ်တာကကျွန်တော်တို့ကိုလွတ်မြောက်စေတယ်။အာမင်။Hallelujah. တော့ကျမ်းစာကဘာပြောလဲ?နီကောဒင်ကလည်းဤအမှုရာသည်အဘယ်သို့ဖြစ်နိုင်ပါမည်နည်းဟုရှောက်ပြန်လျင်သူကပေါက်ကိုမပေါက်နိုင်သေးဘူး။ကျမ်းစာတော့အရန်တော်တယ်ဒါပေမဲ့သဘောမပေါက်ဘူးဖြစ်နေတယ်။ဘာကြောင့်သဘောမပေါက်တာလဲ?ယေရှုကဝိညာဉ်အရာကိုပြောနေတာ။သူစဉ်းစားတာကအပြင်ဘက်နဲ့စဉ်းစားနေတယ်။တပန်ယေရှုကသင်သည်ဣသရေလလူတို့တွင်ဓမ္မဆရာဖြစ်လျက်ပင်ဤအမှုရာကိုမသိသလော။ငါအမှန်ကန်ဆိုသည်ကငါတို့သည်ကိုသိသောအရာကိုပြော၏ကိုမြင်သောအရာကိုသက်သေခံ၏။တို့တော့လေငါတို့ဒီတသက်ခံချက်ကိုသင်တို့ဒီမခံမယူကြမြေကြီးအရာကိုငါပြော၍သင်တို့ဒီမယုံလင်ကောင်းခင်အရာကိုငါပြောသောအခါအဘယ်သို့ယုံကြလိမ့်မည်နည်းဒီယေရှုပြောနေတဲ့ဝိညာဉ်မွေးဖွားခြင်းဆိုတဲ့အရာကမြေကြီးအရာနော်အခုသင်မြေကြီးပေါ်မှာထိုင်နေတာဟုတ်လားမြေကြီးပေါ်မှာသွားလာနေတာသင်ရဲ့ဝိညာဉ်ကိုပြောနေတာဒီမြေကြီးမှာပင်လင်ဖျားလှုပ်ဆောင်တဲ့အရာကိုသင်နားမလည်ဘူးဆိုရင်နဲ့ကောင်းခင်နဲ့ဆိုင်တဲ့အရာငါပြောခြင်းနဲ့မင်းတို့နားလည်မှာမဟုတ်ဘူးလက်ခံနိုင်မှာမဟုတ်ဘူးဒါကြောင့်လေယေရှုမပြောဘူးကောင်းကင်ဘုံကဆင်းသက်၍ကောင်းကင်ဘုံ၌ရှိနေသောလူသားမှတပါအဘယ်သူမျှကောင်းကင်ဘုံသို့မတက်ပြီမောရှေသည်တော၌မွေကိုမြောက်ထားသကဲ့သို့လူသားသည်မြောက်ထားခြင်းကိုခံရမည်ဒါယေရှုခရစ်တော်လက်ဝါးကားနှင့်ပေါ်မှာအသေးခံတဲ့အရာကိုပြောတာဖြစ်တယ်မြောက်ထားတယ်ဆိုတဲ့အရာကအကြောင်းမူကားထိုသားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရတက်ကိုရမည်ကြောင်းဒီအတူတကွဖတ်ရအောင်ဒီအငယ်16ကို1:3ဘုရားသခင်သားတော်ကိုယုံကြည်သောသူပေါင်းတို့သည်ပျက်စီးခြင်းသို့မရောက်ထာဝရအသက်ကိုရစေခြင်းကဘုရားသခင်သည်မိမိ၌တပါးရီသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏အာမင်ဆိုယေရှုကြွလာတာအပြစ်တင်ဖို့မဟုတ်ဘူးဆွဆွဲဖို့မဟုတ်ဘူးကဲ့ရဲ့ဖို့မဟုတ်ဘူးဒါကြောင့်ကျွန်တော်ဒီသင်တော်မှာရှိတဲ့ယုံကြည်သူညီကိုမများကိုကျွန်တော်အပြစ်သားနဲ့ပတ်သက်တဲ့ကိစ္စတွေကိုတရားဟောတဲ့ခါတိုင်းမှာမကဲ့ရဲ့နဲ့ဘယ်သူမှမကဲ့ရဲ့နဲ့ဘာကြောင့်လဲအားလုံးကအပြစ်သားတွေပဲအပြစ်သားတယောက်ကနောက်တယောက်ကိုကဲရစီအကြောင်းမှမရှိတာအာမင်ကျွန်တော်တို့တခုပဲလုပ်เสียရှိအဲ့ဒါကတော့အပြစ်သားဖြစ်တဲ့ငါ့ကိုယေရှုဘုရားချစ်လို့ကယ်သွားတယ်ယေရှုတော်ချီးမွမ်းတယ်ငါလိုပဲယေရှုတော်ချီးမွမ်းနိုင်အောင်ဘုရားရဲ့မေတ္တာနဲ့တစုံတယောက်သောသူကိုဝေမျှဖို့အဲ့ဒါကျွန်တော်တို့ရဲ့ခံယူချက်ဖြစ်တယ်ကြောင့်ဒီသင်တော်ကိုလာတဲ့ခါမှာလူပေါင်းစုံလာတယ်ခံစားချက်ပေါင်းစုံလာတယ်ခံယူချက်ပေါင်းစုံလာတယ်ဒီနေရာအပြစ်သားတွေစုဝေးသောနေရာဖြစ်တယ် come on အမေတန်ရှင်သောသူတွေအမေငါနော်တို့အပေါ်လူတွေပဲပြစ်သားထင်တယ်နော်အောက်ကလူတွေအေးဆေးပဲလေဒါပေမဲ့ဘာကြောင့်တန်ရှင်းသောသူဖြစ်လာတာလဲကျွန်တော်တို့ကြောင့်လားအော်တချင်းအကျဲကြီးစုံနိုင်လို့လားမဟုတ်ဘူးအေကွန်အေးလို့လားအပေါ်တော့နည်းနည်းပူတယ်အခုတော့အေးသွားပြီထင်တယ်နော်မအေးသေးဘူးထင်တယ်မပြောတတ်ဘူးဘာကြောင့်တန်ရှင်းစေတာလဲဖခင်တစ်ဖက်သက်ချက်လို့တစ်ဖက်သက်ဖခင်ကလှုပ်ပေးသွားလို့ဖြစ်တယ်။အာမင်။အဲကြောင့်ကျွန်တော်တို့ကဘာကြောင့်သူများကိုကဲ့ရဲ့ရမှာလဲ။အသင်းတော်ဆိုတာအပြစ်သားတွေကိုကြိုဆိုသောနေရာဖြစ်တယ်။မစုံလင်သောသူတွေကိုလက်ခံသောနေရာဖြစ်တယ်။ကျမ်းစာထဲမှာဖခင်သခင်ကလေကျွန်တော်ကျမ်းစာအစကနေအဆုံးကိုဖတ်ကြည့်လိုက်သင်လည်းဖတ်ကြည့်ကျွန်တော်လည်းဖတ်တယ်။ဖခင်သခင်အမြဲတမ်းဘာပဲလှုပ်လှုပ်လမ်းမဲလျှောက်တယ်တဲ့။ကပောက်ကျမ်းထဲမှာဖခင်သခင်အေဒီဝိနဲ့မှလမ်းလျှောက်တယ်တဲ့။ကြားဘူးလား?ဖတ်ဘူးလားအေဒီဦးနဲ့မှာယေရှုဘုရားသခင်ကပြေးတယ်ဆိုဖတ်ဘူးလားဘယ်နှယောက်ဖတ်ဘူးလဲ
ာပြေတော့မှမအာဒန်နဲ့အေဝအတိဆားလို့မှပြေတာဟာမမီတော့ဒီအောင်စားပြီးသွားပြီငါနောက်ကျသွားတယ်ဖတ်ဘူးလားကျွန်တော်ဖတ်ဘူးတော့ဘုရားသခင်အဲ့ဥယျာဉ်ထဲမှာလမ်းလျှောက်တယ်ဟာဘုရားလမ်းမလျှောက်တာနော်ခါတမသက်လက်ရောက်လာယေရှုခရစ်တော်လောကကိုကြွလာတယ်ဟာယေရှုခရစ်တော်ကဒါအင်္ဂလိပ်ဟောတယ်လေနိုင်ငံတော်သတင်းစကားကိုချိန်ကြတယ်ဟာဟိုမျိုးမှာဟိုမျိုးမှာနဆွဆွဲနေနဆွဆွဲနေအသက်ကုန်နှိမ့်ဆန်နေအမြန်ပြေးပြီးတော့ကက်တင်ဟာပြေးအောင်ဟေးငါတို့တပည့်တော်ကြီးလာအထုပ်လေးထမ်းလာပြေးအောင်ဂါလိလဲကနေယေရုရှလင်ကိုပြေးအောင်ဖတ်ဘူးလားဘာပဲဖတ်ဘူးလဲဆိုတော့ကြွတော်မူတယ်ကြွတော်မူစားလေးပေါ်ပြန်တာပြောတာမဟုတ်ဘူးနော်လမ်းလျှောက်သွားတော့ပြောတာကြွတယ်ဆိုတာလောပေါ်တက်တယ်လို့ထင်သွားမှာဆိုလမ်းမလျှောက်တာပြောမဆိုရင်ဘုရားသခင်ဟာ he's not in a hurry သူကဘယ်တော့မှနော်မြ мян တွတ်တွတ်နဲ့တခါတည်းအလင်းတလို့နဲ့ငါတို့နောက်ကျနေပြီဆိုတော့ဘုရားမဟုတ်ဟေးဘုရားသခင်ဘယ်တော့မှနောက်မကျဘူးအာမင်ကိုကသာဆိုးရိမ်နေတာဟာကိုကသာအလုပ်ပါအိုးဆူတောင်းကြဖြေမရဘူးဟာဘုရားလေဟာကြည့်ပြီးတော့ဒီတော့ဒုက္ခကြောင့်ဒီတော့ဒုက္ခရောက်တော့မယ်ငါအမြန်ပြေးမှဖြစ်မယ်ဟေးကောင်းကင်တမန်တွေမြ мян လို့ဟေးမရှိဘူးဒါပေမဲ့ထူဆန်းနေသီလားကျမ်းစာတွေမှာဖះရှင်ပြေးတာတစ်ချိန်ရှိတယ်တစ်ချိန်ရှိတယ်ဘယ်အချိန်မှလဲသီလားပျောက်သောသားပြန်လာတဲ့အချိန်မှာဖះပြေးတယ်ဖះပြေးတယ်ရက်မနေဘူးလမ်းလျှောက်မနေဘူးအပြစ်တင်ဖို့စောင့်မနေဘူးငါပျောက်သွားတဲ့ငါရဲ့သားကူငါစီကိုပြန်လှည့်လာပြီဒီသင်ပြန်လှည့်လာတဲ့အခါမှာဘုရားသခင်ကသင်ကိုပြေးပြီးကြိုတဲ့ဘုရားဖြစ်တယ်။ကျွန်တော်တို့အမှုဆောင်လုပ်ငန်းလုပ်တဲ့အချိန်မှာကျန်တဲ့ကားတွေအားလုံးအေးဆေးဆေးလုပ်လို့ရတယ်။ဒါပေမဲ့ပျောက်သောသားကိုရှာတဲ့အခါမှာအေးဆေးဆေးလုပ်လို့မရဘူး။အာမင်။အပြစ်သားတွေလာတဲ့အခါမှာအပြေးထွက်ကြိုဖို့လိုတယ်။ယေရှုစီကိုပြန်လာတဲ့အခါမှာထွေးပွေဖို့လိုတယ်။နန်းရှုပ်ဖို့လိုတယ်။ကောင်းသောဝိလုံတွေကိုပေးဖို့လိုတယ်။ကောင်းသောအရာတွေနဲ့စောင့်ကြိုဖို့လိုတယ်။ယေရှုဒီလောကကိုကြွလာအပြစ်တင်ဖို့ကြွလာတာမဟုတ်ဘူး။ဒုက္ခပေးဖို့ကြွလာမှုကယ်ဖို့ကြွလာတာဖြစ်တယ်။ဒါကြောင့်ကျမ်းစာဘာဆက်ပြောတယ်ငယ်ဆက်ခွန်မှာလောကီသားတို့ဟာအပြစ်စီရင်ခြင်းကဘုရားသခင်သည်သားတော်ကိုဤလောကသို selectedCard တော်မူသည်မဟုတ်လောကီသားတို့သည်ကိုယ်တော်အားဖြင့်ကယ်တင်ခြင်းသို့ရောက်မည်အကြောင်း selectedCard တော်မူ၏။သားတော်ကိုယုံကြည်သောသူသည်အပြစ်စီရင်ခြင်းကိုမခံရ။မယုံကြည်သောသူမူကားဘုရားသခင်၏တပါးဒီသောသားတော်ကိုမယုံကြည်သောကြောင့်ယခုပင်အပြစ်စီရင်ခြင်းကိုခံရ၏။အပြစ်စီရင်ခြင်းကိုခံရသည့်အကြောင်းကားအလင်းသည်ဤလောကသို့ဝင်၍အလင်းစွာယေရှုကိုပြောတာဖြစ်တယ်။ယေရှုသည်ဤလောကသို့ဝင်၍လူတို့သည်မကောင်းသောအကျင့်ကိုကျင့်သောကြောင့်အလင်းထက်မောင်မိုက်ကိုသာ၍နှစ်သက်ကြ၏။ဆိုးရုပ်သောအကျင့်ကိုကျင့်သောသူပေါင်းတို့သည်အလင်းကိုမြင်ပြင်း၍မိမိတို့အကျင့်၌အပြစ်ပါသည်ကိုမထင်ရှားစေခြင်းကအလင်းသို့မချင်ကပ်ကြ။တမန်တော်ကိုကျင့်သောသူမူကားမိမိအကျင့်တို့သည်ဖျားသခင်အလိုတော်နှင့်ညီသည်ကိုထင်ရှားစေခြင်းကအလင်းသို့ချင်ကပ်သည်ဟုဟောတော်မူ၏။ကြောင့်ယေရှုနာကိုရောက်လာတဲ့သူတွေအားလုံးဟာကယ်တင်ရှင်ကိုလိုတော်သူတွေဖြစ်တယ်။ဘာကြောင့်ဆိုတော့သူတို့ကိုသူတို့ကယ်တင်လို့မရဘူးဆိုတာကောင်းကောင်းသိတဲ့အပြစ်သားတွေဖြစ်တယ်။ဒါပေမဲ့ကိုယ့်ကိုကယ်တင်လို့ရတယ်လို့ထင်တဲ့ဘာသာရေးသမားတွေအခွင့်အာဏာရှိသောသူတွေကြွယ်ဝချမ်းသာသောသူတွေငွေကြေးကငါရဲ့ဘဝပဲ။ငါမှာအခွင့်အာဏာရှိတယ်။ငါအကျင့်တရားမှကောင်းမယ်။ကိုအားရနေတဲ့လူတွေကယေရှုနာကိုမလာကြဘူး။ကြောင့်ယေရှုနာကိုလာတဲ့လူတွေအပြစ်သားတွေဖြစ်တယ်။ပြည့်တဲ့စားတွေအခွန်ခံနေသိုးသောသူတွေကျမ်းစာသိုးသောသူတွေနဲ့ယေရှုခရစ်တော်အတူထိုင်ပြီးတော့စားတယ်။နှုတ်ကပတ်တော်ဝင်ခါတဲ့ခါမှာဘေးမှာရှိတဲ့ဖာရီရှဲတွေနဲ့စောစောပြောတဲ့နော်ကျမ်းတဲ့ပုဂ္ဂိုလ်ရေပရောဟိတ်တွေကအာဘာကြောင့်သိုးသောသူတွေနဲ့ကိုရောကပေါင်းရလာလဲ။ကိုရောဟာနှုတ်ကပတ်တော်တန်ရှင်သောနှုတ်ကပတ်တော်ကိုတင်သောဆရာမဟုတ်ဘူးလား။ပြန်ပြီးတော့ကဲရဲတယ်။တွေ့ယေရှုခရစ်တော်ကသိုးသောသူတွေကိုကယ်ဖို့ရန်ဤလောကကိုကြွလာတာဖြစ်တယ်။အာမင်။အဲဒါမှမသိရင်ဘဝအခြေအနေဘယ်လိုဝဲရှိရှိယေရှုခရစ်တော်သင်ကိုကယ်တင်ခြင်းနဲ့အဲ့ကဲတင်ခြင်းနဲ့တခုတည်းသော entry နီလန်ကောင်းကင်နိုင်ငံကိုဝင်လို့ရမယ်တခုတည်းသောနီလန်ကဘာလဲဆိုတော့ဒုတိယအကြိမ်မွေခြင်းခံရမယ်အာမင်အဲ့ဒါလူကလှုပ်ပေးလို့မရဘူးဝိညာဉ်တော်ကအထဲမှာလှုပ်ပေးသွားတာဟာလေလုယာအဲ့တော့ယေရှုကိုယုံကြည်လက်ခံတဲ့လူကသိတယ်ကျွန်တော်ဆိုအသက်14နှစ်မှာယေရှုကိုစပြီးရတာရှစ်တန်းနဲ့ဆောင်ဝဲဖြေပြီးတဲ့ခါကျတော့အဲ့လောကကျွန်တော်ခက်ကလည်းအဲ့ချိန်ကအရေးခင်ဖြစ်တဲ့အချိန်ပေါ့နော်ဆိုတော့တနေ့ကပြီးသွားတဲ့ခါကျတော့နောက်ကျတော့ဘာမှလည်းလုပ်ဆရာမရှိတာနဲ့ကျွန်တော်တို့ကမ့်ကိုရောက်သွားတယ်အသင်းတော်ကလှုပ်တဲ့ကမ့်တစ်ခုကိုရောက်သွားတော့တရားဟောတယ်တရားဟောဆရာကတရားမှကျွန်တော်မပြောင်းလဲဘူးဘာကြောင့်လဲဆိုကျွန်တော်ကကောင်းတဲ့ခရိယံဖြစ်နေတာဟုတ်စံစာကြီးလည်းရတယ်လေသိတယ်လေငငယ်လေးကကျွန်တော်အဖေမေကကျွန်တော်အသင်ပေးထားတယ်ဒါပေမဲ့နောက်ဆုံးကမ့်ပြနောက်ဆုံးရက်မှာနောက်ဆုံးတရားဟောခြင်းနောက်ဆုံးစီစဉ်ဒါကမ့်ပိတ်ပွဲလည်းဖြစ်ပါတယ်
ဆရာတရားဟောလဲဟောပြီးသွားတော့နောက်ဆုံးသခြင်းကိုဆိုကြတယ်။နောက်နောက်မရသေးဘူး။ဒါပေမဲ့စာစင်စားဒီဆရာဟောတဲ့တရားဟောချက်ကနည်းနည်းတော့အင်းငါအတွက်လို့ပြောတယ်ငါအတွက်လို့ပြောတယ်ယေရှုကလဝါးကားထဲမှာအသေးခံသွားတာငါအတွက်လို့ပြောတယ်ငါရဲ့အဖြစ်တွေအတွက် तू ခံသွားတယ်အဲ့ဒီငါရဲ့အဖြစ်တွေအတွက် तू ယေရှုကိုစားခံတယ်ဆိုတော့ငါယုံကြည်ပြီးတော့သူ့ကိုငါဘဝရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်ခေါ်ဖိတ်လက်ခံမယ်ဆိုရင်တော့အဲ့ဒီလူဟာကောင်းကင်နိုင်ငံကိုရောက်မယ်ကယ်တင်ခြင်းရမယ်လို့ဆရာကဟောသွားတယ်ကျွန်တော်ဆင်ခြင်တာပေါ့လေငါကယ်တင်ခြင်းရတဲ့လူလားအဲ့လိုဆင်ခြင်တယ်ဆိုစိတ်ထဲမှာယေရှုကိုယုံကြည်လက်ခံခြင်းတယ်ခေါ်ဖိတ်ခြင်းတယ်ဘာကြောင့်တစ်ခါမှမလုပ်ခဲ့ဘူးကျွန်တော်အသက်၁၄နှစ်ရှိပြီခရစ်ယာန်ကောင်းသောခရစ်ယာန်ဖြစ်ခဲ့တယ်ဒါပေမဲ့တစ်ခါမှယေရှုကိုကိုယ်နှုတ်ရှာပါစကားဖွင့်ဟပြီးတော့ယေရှုဖျားကိုတော်ကျွန်တော်ရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်တယ်ကျွန်တော်ဘဝတွေကိုဝင်လာပါလို့ဘယ်တော့မှမခေါ်ဖိတ်ခဲ့ဘူးဒါနဲ့ကျွန်တော်သခြင်းဆိုတာပေါ့နော်နောက်ဆုံးသခြင်းတစ်ပိုက်ဆိုနေတဲ့အချိန်မှာဝိညာဉ်တော်ဖခင်ကဒီဆရာကိုနှိုးဆော်တယ်နှိုးဆော်တော့သူကတခါနဲ့သခြင်းပြီးသွားတဲ့ခါမှာဆုတောင်းရမယ်စာသူကဘာပြောလဲဆိုတော့နောက်ဖခင်ရှင်နှိုးဆော်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီနေ့နော်ဒီခန်းမထဲမှာဖခင်ကျောင်းထဲမှာရှိတဲ့သူတွေကယေရှုကိုနောက်ဆုံးခွင့်ရပေးခြင်းယေရှုကိုမိမိရဲ့ကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်လက်ခံကျင်တော်သူရှိရဆိုရင်ယေရှုပြုပြီးရှေ့ကိုထွက်လာပါရှိတဲ့နေရာလက်မြောက်ပါပြောတဲ့ခါကျတော့အဲ့အချိန်မှာဒါငါ့အတွက်အခွင့်အရေးများဖြစ်မလားမသိဘူးဆိုပြီးတော့ငါယေရှုကိုငါဘဝထဲမှာစပြီးခေါ်ပိတ်လက်ခံကြည့်မယ်။ဘာကြောင့်ငါတခါမှမလုပ်ခဲ့ဘူး။ငါမသိခဲ့ဘူးဒီအရာကို။ခရစ်ယာန်တော့ဖြစ်တယ်ဒါပေမဲ့မသိခဲ့ဘူး။ဆိုတော့ကျွန်တော်အဲ့ဒီမှာလက်မြောက်ပြီးတော့ရှေ့ကိုထွက်ပြီးတော့စပြီးတော့လက်ခံတဲ့အချိန်ကစပြီးကျွန်တော်ဘဝပြန်လှည့်ကြည့်ရတဲ့အခါမှာလုံးဝမတူတော့ဘူး။နောက်ထပ်10ရက်အကြာမှာကျွန်တော်ပြောမှာနောက်ထပ်10ရက်အကြာမှာကျွန်တော်ဟာလမ်းနေပေါ်မှာဝေစာကိုဝေပြီးတော့တရားဟောတဲ့လူငယ်တစ်ယောက်ဖြစ်နေပြီ။ဘာကြောင့်ဟောနိုင်တာလဲဟောရဲတာလဲအရင်တော့ကလူကိုကြောက်နေတဲ့တယောက်အရင်တော့ကအရှိကိုမထွက်တဲ့တယောက်ဘယ်သူမှအားမရတဲ့တယောက်လူငယ်လေးစကားတော့ကောင်းကောင်းမပြောတဲ့သူပညာလည်းစုံသေးပါဘူးဒါပေမဲ့ तू ရရှိထားတဲ့ယေရှုကိုရဲရဲရင်ရင်နဲ့လူတွေရဲ့အရှိမှဝေငှရဲတာဘာကြောင့်လဲဟေးအထဲမှာရှိတဲ့ဝိညာဉ်အသစ်ဖြစ်သွားလို့ဘယ်သူမှလာလုပ်ပေးလို့မရဘူးဘယ်သူမှလည်းကျွန်တော်အတင်းအားမမတိုက်တွန်းဘူးဟေးအထဲမှာအသစ်ဖြစ်လာတော့မနေနိုင်ဘူးငါရတဲ့ယေရှုသူများကိုလည်းရစေခြင်းနဲ့ငါလွတ်မြောက်တယ်လို့သူများကိုလည်းလွတ်မြောက်စေခြင်းနဲ့ဟာလေလုယာငါအတ္တမှာချုံနှောင်ခြင်းနဲ့လွတ်မြောက်သွားရင်ငါအတ္တကမတူတော့အရင်ကမခံစားတဲ့ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းနဲ့ဘယ်လိုခံစားရမှန်းမသိဘူးအရင်ကအဖေမေမုံမိုးပေးရင်ပြောတယ်လေငွေချင်းမရှိတော့ရင်မနေတော့အခုတော့ကျွန်တော်ရဲ့ပျော်ရွှင်ဝမ်းမြောက်ခြင်းငြိမ်သက်ခြင်းကငွေချင်းပေါ်မှာမတည်တော့လူတွေပေါ်မှာမတည်တော့အခြေအနေတွေပေါ်မှာမတည်တော့ဘူးယေရှုကကျွန်တော်အသက်ပြုပြင်ပေးလိုက်ပြီယေရှုကိုရတော့ကျွန်တော်ဘဝကအိုးလူကမပေးနိုင်တဲ့ကောင်းကင်နဲ့ဆိုင်တော်ငြိမ်သက်ခြင်းဝမ်းမြောက်ခြင်းခံစားရပြီကျွန်တော်လူသစ်ဖြစ်သွားတယ်ဘာကြောင့်အသက်ဖြစ်သွားတာလဲဒုတိယကြိမ်မွေးခြင်းဖြစ်သွားလို့ဘယ်သူလှုပ်ပေးသွားတာလဲတန်ရှင်တော်ဝိညာဉ်တော်ဖခင်အထဲမှာလှုပ်ပေးသွားတာအပြင်ကဒီလူပါပဲဒီခြာတိတ်ပါပဲဒီပညာကြီးချင်းပါပဲဘာမှမပြောင်းပါဘူးအသားလည်းပုံမဖြူလာဘူးအရင်ကြီးလည်းပုံမချောသွားဘူးအရင်ချောတဲ့အတိုင်းပဲအာမင်အဲ့လိုမျိုးအာမင်ချက်ချက်ထူရတာအာမင်အပေါ်ညိတာကြောင့်တင့်ရဲ့အတ္တတာထဲမှာငါကိုယ်တိုင်စ조사အားထုတ်ခြင်းနဲ့တမလွန်ကိုငါသွားလို့မရဘူးဆိုတော့သဘောပေါက်ရင်သင်လိုအပ်နေတာယေရှုဖခင်ဖြစ်ပါတယ်ဒီလောကကဘာမှာသင်ရှာကြည့်ပါဘသူကမှတမလွန်အတွက်အာမခံချက်ယေရှုကလိုရင်ဘသူမှမပေးဘူးပေးလည်းမပေးနိုင်ဘူးဘာကြောင့်လဲဒီတည်ခြင်းကိုအောင်ပြန်လာယေရှုတပါပဲရှိလို့ဒါကြောင့်သူကဘာသာတရားကိုပြောနေမှာခရစ်ယာန်ဘာသာတရားကိုပြောနေတာမဟုတ်ဘူးမဟုတ်ပြီးသေရင်အဲ့အတွက်စိတ်ချစေခြင်းလို့ယေရှုကငါမင်းရဲ့တမလွန်ကိုတာဝန်ယူခြင်းလို့ဆိုတော့အဲ့ဒီမေတ္တာနဲ့လာပြီးတော့ကျွန်တော်တို့ကိုသတင်းစကားပေးနေတာဖြစ်တယ်ကျွန်တော်အားလုံးသိပါတယ်ကျွန်တော်အားလုံးကလူတွေပဲတိုင်းတာတစ်ခုတော့ပညာရေးကိုနားလဲတဲ့လူတွေပဲခုခေတ်မှာပို့ပြီးတော့ information တွေပို့ဆောင်နေကျွန်တော်တို့မြင်ရတဲ့လောကကဘာကြီးစัจ java ကြီးကိုကြည်ချင်းအားဖြင့်ဖန်ဆင်းသောအရှင်ရှိတယ်ဆိုတော့ကောင်းကောင်းသိပါတယ်ဘသူမှထောက်ပင့်မထားပဲနဲ့ဘသူမှကြိုးနဲ့မချိတ်ထားပဲနဲ့ဒီကဘာမြေကြီးနေစัจ java အားလုံးဟာသူ့အချိန်နဲ့သူရှိရမယ့်နေရာမှာအကုန်လုံးလဲပတ်နေတယ်ကဘာမြေကြီးကအရှိကိုတလက်မတော်ရင်လည်းလူနေလို့မရတော့အနောက်ကိုတလက်မဆုပ်ရင်လည်းလူနေဖို့မဖြစ်နိုင်တော့ရသည်ဥဒုကြောင့်မလို့เนาะနေနဲ့အကွာအဝေးတွေကြောင့်မလို့ဆိုကျွန်တော်တို့အသက်ရှင်လို့ရမယ့်အချိန်ကန့်နေရာတစ်ခုမှာထားထားတယ်ကျွန်တော်အလုံးဒီနေ့အသက်ရှင်နေကြတယ်ထို့ဖန်ဆင်းသောဖခင်ကဒီလောကကိုလူကိုခန္ဓာကိုယူပြီးတော့ကြွလာတယ်ဒါယုံနှန်းစကားတစ်ခုမှမဟုတ်ဘူးကျွန်တော်ပြောမယ်ခရိယန်နဲ့ပတ်သက်ပြီးတော့ယုံနှန်းစကားတွေဆိုပြီးတော့တိုက်ခိုက်မဲ့လူတွေအများကြီးရှိတယ်အခုချိန်ကြီးတည်းရှိတော့မယ်အရင်တုန်းကလည်းရှိခဲ့တယ်
ဆိုတော့ခရစ်ယာန်နဲ့ပတ်သက်အဓိကတိုက်ခိုက်တဲ့အရာကဘာလဲဆိုတော့ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းဖြစ်တယ်။ဘာကြောင့်လဲ?ရှင်ပြန်ထမြောက်ခြင်းကိုဖယ်လိုက်ရင်ခရစ်ယာန်ဆိုတာမရှိတော့ဟုတ်လားမဟုတ်ဘူးလား။အဲအသေးခံတဲ့အထိခွင့်ပြုပေးလိုက်ရတယ်။သေပါစေပေါ့နော်။လဝါကားတွေမှာရတယ်ခွင့်ပြုပေးလိုက်ပါလဝါကားတိုင်းတော့ဒီတော့။ဒါပေမဲ့သေခြင်းကမရှင်ခိုင်းနဲ့ယေရှုကိုအေးအားဆိုရင်ခရစ်ယာန်ပျောက်ပြီ။ဆိုတော့အဲ့လိုမျိုးစဉ်းစားကြတဲ့လူတွေကယေရှုပြန်ရှင်လို့သာခရစ်ယာန်ဆိုတာပေါ်လာတယ်။ဒါကြောင့်အဲ့ဒီရှင်ပြန်ထမြောက်ခြင်းကိုရှင်ပြန်ထမြောက်ခြင်းကိုငါတို့မဟုတ်ဘူးဆိုတာတသက်ထူနိုင်ရင်တော့ခရစ်ယာန်တွေကတော့ပြီးသွားပြီဆိုတော့ခရစ်ယာန်ကိုမကြိုက်တော့သူတွေစပြီးတော့သူတို့တသက်ပြဖို့ကြိုးစားလာတယ်အဲ့တော့18ရာစုနှစ်မှာ Gilbert West လို့ခေါ်တဲ့ United Kingdom ကပညာရှင်တစ်ယောက်ကသူ့ရဲ့တငယ်ချင်းနဲ့တယောက်ပြီးတယောက်ခရစ်ယာန်ဖြစ်ကုန်တဲ့ခါကျတော့မကြိုက်ဘူးသူကအရင်ဆိတ်ဆိုးတယ်သူကိုယ်နဲ့ခရစ်ယာန်တွေတိုးပွားလာသူမကြိုက်တဲ့ခါကျတော့သူဘာလုပ်လဲဆိုတော့အဲ့ယေရှုခရစ်တော်ရှင်ပြန်ထမြောက်တဲ့ကိစ္စမဟုတ်ဘူးဆိုတော့ငါတသက်ထူမယ်ဆိုပြီးတော့ဒီတိုင်းပဲเนาะဒီ British ဆိုတဲ့เนาะ British ဒီ UK မှာနေတဲ့ပညာရှင်တွေဆိုတာကတကယ်ကိုနိုင်နိုင်ချွတ်ချွတ်နဲ့တော်တော်လေးလေ့လာတဲ့ပုံကိုယ်တွေဖြစ်တယ် Skill Scholar တွေဖြစ်တယ်ဆိုတော့သူတို့ကအဲ့နဲ့ဒီ Gilbert West ကသူစပြီးတော့စာအုပ်တော့ရေးဖို့စဖို့စ조사တယ်เนาะသူကဒါယေရှုခရစ်တော်ရှင်ပြန်ထမြောက်ခြင်းမဟုတ်ဘူးဆိုတဲ့အကြောင်းတသက်ပြဖို့သူစာအုပ်စရေးတယ်ရေးနေရင်တဲ့တဝက်လောက်ရောက်တဲ့ချိန်မှာယေရှုခရစ်တော်ကိုသူတွေ့သွားတယ်။ဟာလေလုယ။အဲ့နဲ့သူရေးနေတဲ့စာအုပ်ကပြောင်းပြန်ဖြစ်သွားတယ်။အဲ့တော့ तू ကဘာစာအုပ်ကိုရေးလဲဆိုတော့ Observations on the History and Evidence of the Resurrection of Jesus Christ. ယေရှုအသက်မရှင်ဘူးဆိုတာကိုတသက်ထူဖို့စူးစမ်းတဲ့လူကပညာရှင်ကလမ်းတစ်ဝက်လောက်အရောက်မှာပဲစာအုပ်ရေးတာတစ်ဝက်လောက်ရောက်တဲ့ချိန်မှာယေရှုကိုယားသွားတော့သူ့စာအုပ်ခေါင်းစဉ်ပြောင်းသွားတယ်။ Hallelujah.Amen. ရမသွားပါဘူး။နောက်နာထူချတဲ့သူတွေကိုရွေးပြီးတော့ပြောတဲ့သဘောဖြစ်ပါလေ19ရာစုနှစ်မှာလေအင်တန်မှာနာမည်ကြီးတဲ့ Atheist နော်ဒါဖျားမဲ့ဝါဒီတယောက်ဖြစ်တဲ့ Ingersoll ဆိုတဲ့ပုဂ္ဂိုလ်သူကအမေရိကကဖြစ်တယ်။သူတယောက်တည်းမဟုတ်ဘူး။သူလည်းအဲ့လိုပဲဟာအမေရိကမှာခရစ်ယာန်တွေအများကြီးများလာတယ်ကွာငါမကြိုက်ဘူး။ငါတို့ရဲ့နော်ဒါဘာသာမဲ့အယူဝါဒတွေငါကြာဆုံးမဲ့သဘောကိုတွေ့ရတယ်။ဒါကြောင့်မလို့ငါတို့မဖြစ်ဘူး။သူတို့ခရစ်ယာန်ရဲ့နော်အတိကအချက်ဖြစ်တဲ့ယေရှုရှင်ပြန်ထမြောက်ခြင်းကိုငါတို့တော့မားနေဆိုတော့တသက်ပြမယ်ဆိုပြီးသူကသူတယောက်တည်းမဟုတ်ဘဲနဲ့သူရဲ့တငယ်ချင်းဖြစ်တဲ့ General Lew Wallace ကိုလည်းသူကခေါ်လိုက်တယ်။အဲ့ချိန်တော့အင်တာမန်နာမည်ကြီးတဲ့ဗိုလ်ချုပ်တယောက်ဖြစ်ပါတယ်။ဆိုတော့ပြောမလို့ပညာတက်လေတဲ့ဖြစ်ပါတယ်။အဲ့တော့သူတို့ကစပြီးတော့ရေးတယ်။ဆိုတော့ဒီပုဂ္ဂိုလ်ကသူစရေးတဲ့အခါမှာနော်သူ Chapter 4ကိုရောက်တဲ့ချိန်မှာ Chapter 1အစပြီးတော့ Chapter 2 3 4 4ကိုရောက်တဲ့ချိန်မှာယေရှုကိုတွေ့ပြီးတော့ယေရှုကိုကယ်တင်မရှင်နဲ့အရှင်သခင်လက်ခံသွားတယ်။ဒါနဲ့သူကစာအုပ်တော့ရေးတယ်အဲ့စာအုပ်ကဘာလဲဆိုတော့ဘန်ဟာတဲ့ကြားဘူးလားဘန်ဟာမကြားဘူးယင်ရုပ်ရှင်လေးပါလေနော်ရှာပြီးတော့ကြည့်ကြည့်အော်စကာအဆုအများကြီးရတဲ့ဇာတ်ကားဖြစ်ပါတယ်အင်ပရာမကောင်းတယ်ယေရှုခရစ်တော်ရဲ့အသက်ရှင်ခြင်းရှင်ပြန်ထမြောက်ခြင်းကိုအခြားရှူတော့နော်ဒီ Romans Empire ရှူတော့ကနေတခါတည်းရိုက်ပြသွားတယ်တကယ်ကိုဂန်နဝင်စာပေတစ်ခုဖြစ်တယ်အရန်ကောင်းတဲ့ဇာတ်ကားလေးဖြစ်တော်တော်လေးလည်းကြားတယ်ဇာတ်ကားနော်အကြာကြီးပဲကြည့်ရတယ်အရန်ကောင်းတယ်ဘန်ဟာကျွန်တော်ငငယ်လေးကကြည့်တယ်ကြည့်ခဲ့ဘူးတဲ့ဇာတ်ကားဖြစ်ပါတယ်ဆိုတော့စာအုပ်ပြောင်းသွားတယ်ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းကိုတသက်ထူဖို့ကြိုးစားတာနောက်ဆုံးတော့ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းဟာမှန်တယ်ဆိုတာကိုတသက်ထူတဲ့စာအုပ်ဖြစ်သွားတယ်ဟာလေလုယာဒါနဲ့မရက်သေးပါဘူး20ရာစုငါကျွန်တော်တို့21ရာစုပေါ့လေကြိုးစားနေကြတော့မှာပဲ20ရာစုမှာရှင်နေလည်းဖြစ်တယ်သတင်းစာဆရာတယောက်လည်းဖြစ်တယ် Frank Morrison ဆိုတဲ့သူကဒီလိုပဲသူကလည်းโอ้เครียนนี่นะปะแตပြီးအရင်မချင်တတ်ဘူးတခါတည်းသူကတိုးပွားလာတာเนาะခရီးရန်တွေသူတငယ်ချင်းတွေကလည်းပြောင်းလဲကုန်တာမကြိုက်တဲ့ခါကျတော့တခါတည်းသူက research လုပ်တယ်သိတဲ့အတိုင်းပဲ journalist လည်းဖြစ်တယ် lawyer လည်းဖြစ်တယ်တကြောင်မလို့เนาะ तू ကထင်မြင်ယူဆတဲ့အရာကိုတကယ်တော့တတ်သိအထောက်ထားနဲ့ तू ကပြောဖို့ရန်စူးစမ်းတော့သူဖြစ်တယ်ဒီထဲမှာရှေ့နေတယ်များရှိလားမသိဘူးเนาะဟုတ်ဟုတ်မဟုတ်ဟုတ်တယ်မလားခိုင်ခန့်အောင်တော့ကိုကပြောရတာပဲလေရှေ့နေဆိုတဲ့သဘောတရားကဆိုအင်မတန်မှဒီကိစ္စမှာကြွမ်းကျင်တော်သူလည်းဖြစ်တယ် journalist တွေကြောင့်မလို့ research လည်းအရန်လုပ်တယ်ဒါနဲ့ तू ကစပြီးတော့ကားနဲ့တက်တည်ထူဖို့ရန်စ조사ရင်းကနေပြီးတော့လမ်းတစ်ဝက်လောက်ရောက်တဲ့ချိန်မှာစာအုပ်ကိုတစ်ဝက်လောက်ရေးပြီးတဲ့ချိန်မှာယေရှုကိုတွေ့သွားတယ်။ဒါနဲ့သူ့စာအုပ်ကဘာဖြစ်သွားလဲဆိုတော့ Who moved the stone? ယေရှုရဲ့သင်္ချိုင်းကူမှာပိတ်ထားတဲ့ကြောက်တုံးကိုဖယ်တာဘာလို့လဲဟေ။ကျွန်တော်ပြောပြမယ်။သင်ယေရှုခရစ်တော်ကိုတကယ်သိကျင်နေဆိုရင်တကယ်ရဖို့ရန်အတွက်အရန်အရေးကြီးနေတယ်ဆိုရင်ပေါ့လေ။ယေရှုခရစ်တော်အသက်မရှင်ဘူးဆိုတာကိုတသက်ပြဖို့ကြံစီပါလှုပ်ဆောင်ပါတင်းမြန်မြန်ကဲတခြင်းရလိမ့်မယ်အာမင်ဒီ၃ယောက်ကတော့စောစောစီးစီး
စာအုပ်မပြီးခင်မှာပဲကတိချင်းရသွားတယ်။အကြောင်းသင်မြင်မြန်ကတိချင်းရချင်ရင်တက်တည်ထူဖို့အမြန်စူးစမ်းကြပါလို့ကျွန်တော်အားပေးချင်ပါတယ်။ဒီယေရှုခရစ်တော်ဘုရားတမိုင်းအားဖြင့်စစ်ဆေးတာကိုလည်းခံခဲ့တဲ့ဘုရားဖြစ်တယ်။ရှင်ဘုရင်နေရဲ့စစ်ဆေးတာကိုခံခဲ့တဲ့ဘုရားဖြစ်တယ်။ပညာရှင်ရဲ့စစ်ဆေးတာကိုခံခဲ့တဲ့ဘုရားဖြစ်တယ်။အချိန်ကာလရဲ့တိုက်စားမှုကိုလည်းခံခဲ့တဲ့ဘုရားဖြစ်တယ်။ဘာကြောင့်လဲဘုရားသခင်ဖြစ်လို့အသက်ရှင်သောဘုရားဖြစ်လို့ဟာလေလုယာသူဖျားဖို့ဒီနေ့အရာယူဆမ်းမှာသင်ပေတော့မှမရှုံးဘူးသင်ပေတော့မှမရှုံးဘူးဒါကြောင့်ကျွန်တော်ခဏခဏပြောတယ်ကျွန်တော်တည်ပြီးသွားရင်ယေရှုကိုယားထားတဲ့ယေရှုကိုမယားထားတဲ့လူတမလုံးမှာတွေ့ရင်ယေရှုကိုယားထားတဲ့လူကရှုံးစရာတစ်ခုမှမရှိဘူးဘာကြောင့်လဲသိလားတရားစီမဲ့သူကယေရှုလေအကုန်တရားစီမဲ့သူကဘယ်ဘာသာကပဲလာလားဘယ်လူမျိုးကပဲလာလားကျမ်းစာပြောထားပြီးသားတည်တော်သူအားလုံးကိုတရားစီမဲ့သူတယောက်ပဲရှိတယ်အဲယေရှုဖျားဖြစ်တယ်ဘသူပဲလာလားသူတရားစင်မှာအဲ့တော့တရားစင်မဲ့သူကယေရှုဖြစ်နေတော့ယေရှုကိုယားထားတဲ့သူကအီစေပဲပေါ့ကိုရောကိုရောသားနော်တည်ရနော်တည်ရနော်အဲဒါမျိုးဖြစ်သွားပြီစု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 ရရှိရမလားအဲသူကအဲ့စင်ကိုယောက်သွားပြီယေရှုနဲ့သူကတိကျွမ်းနေတာဟုတ်ဒုတိယချိန်သူကမွေးပြီးသွားပြီကိုကဲဆိုပါစို့ကျွန်တော်ကယေရှုကိုတိထားတဲ့သူတမလုံကိုရောက်သွားပြီ။ဟိုမှာယေရှုကိုမရတဲ့သူ။ရောက်သွားပြီ။အတူကတော့အချင်းတရားဖြစ်နိုင်တယ်။ကောင်းသောအရာကိုလှုပ်ဆောင်သောသူဖြစ်နိုင်တယ်။ကျွန်တော်ကယေရှုကိုယားထားပြီးတော့ကျွန်တော်ကလည်းကောင်းသောအချင်းကိုလှုပ်ဆောင်သောသူဖြစ်တယ်။ဟဲ့လို့ယေရှုကိုယားသောသူတွေမကောင်းသောအချင်းလှုပ်သောရှိလား။မရှိပါဘူး။ကိုယ်ဝန်ခံမှမရှိပါဘူး။ကောင်းသောအချင်းကိုပြုဖို့ရန်ဖခင်ကသင်ကိုအလင်းထဲကိုခေါ်တာဖြစ်တယ်။အာမင်။တန်ရှင်သောအချင်းတွေကိုချင့်ဖို့ရန်တန်ရှင်သောနိုင်ငံထဲကိုခေါ်တာဖြစ်တယ်။တန်ရှင်သောလူမျိုးဖြစ်ဖခင်သတ်မှတ်တာဖြစ်တယ်။သင်လှုပ်ချင်တဲ့အရာလှုပ်ဖို့ယေရှုကခွင့်ပြုတာမဟုတ်ဘူးအာမင်ဆရာကြီးဖခင်ကိုယေရှုကိုမရတဲ့လူလည်းကောင်းတဲ့အချင်းကိုလှုပ်တယ်ယေရှုကိုရတဲ့ကျွန်တော်လည်းကောင်းတဲ့အချင်းကိုလှုပ်တယ်သေပြီးတော့တစ်ဖက်ကန်းကိုရောက်တဲ့ခါကျတော့ဆိုပါစို့ယေရှုပေါ်မလာဘူးဆိုပါစို့အခုဟောတဲ့တရားတွေအကုန်လုံးမှားတယ်ဆိုပါစို့အဲ့ဆောဆောကယေရှုကိုမရတဲ့လူနဲ့ယေရှုကိုရတဲ့လူအတူတူပဲဟုတ်လားမဟုတ်ဘူးလားသူလည်းကောင်းတဲ့အချင်းကိုလှုပ်တယ်ကျွန်တော်လည်းကောင်းတဲ့အချင်းကိုလှုပ်တယ်ဟယ်လိုကောင်းတဲ့အကျင့်နဲ့သာဆုံးဖြတ်ခြင်းဆိုကျွန်တော်လည်းအရှိဆုံးရောက်မှာပဲ။ तू လည်းရောက်မှာပဲ။ရှုံးစရာရှိလား။မရှိဘူး။အေးယေရှုကိုမရဘဲနဲ့တက်မလုံးမှာယေရှုနဲ့ဘွားကနေတွေ့ပြီဆိုရင်တော့တင်သွားပြီ။ကျွန်တော်ကတော့အရှုံးမရှိဘူး။တင်ချာနီးနဲ့တွေ့ပြတာနားမလည်မှာဆိုလို့ပို့ရှုပ်သွားပြီလားမသိဘူး။စီးပွားရေးသမားတွေရှိတာဒီထဲမှာစီးပွားရေးနဲ့တွေ့ပြတာ။ယေရှုကိုယားထားရင်အရှုံးကိုမရှိဘူးဆိုတာပြောနေတာ။အာမင်အချင်းနဲ့ပဲလာဆန်းဆန်းအလှူဒါနနဲ့ပဲလာဆန်းဆန်းဘာနဲ့ဆန်းဆန်းခံတယ်ဘာကြောင့်လဲအသက်ရှင်သောဘုရားကိုယားထားလို့အာမင်ဒါနောက်ဆုံးပိတ်အိတ်နဲ့လွယ်တဲ့နီလန်းကိုပြောပြတာနော်စီးပွားရေးနီလန်းပေါ့လေဘာဖြစ်ဖြစ်ငါယေရှုကိုယားထားရင်တော့မစိုးဘူးဆိုတဲ့ပုံစံမျိုးပေါ့ဒါပေမဲ့ယေရှုကပြောတယ်ဟေးဒုတိယအချိန်မမွေးကောင်းငွေနိုင်ငံတော့မဝင်ရအောင်အာမင်အဲ့မဒီနေ့ဒုတိယအချိန်မွေးခြင်းခံရဖို့ရန်ဘာလုပ်ရမလဲလို့သင်ဒီခုပဲစဉ်းစားနေရဆိုရင်ကျွန်တော်နီလန်းကိုပြောပြခြင်းပါတယ်သင်ဘဝအသက်တာတွေကိုယေရှုကိုဖိတ်ခေါ်လိုက်ပါရိုးရိုးလေးပါပဲရိုးရိုးလေးပါပဲသင်ဘလိုလူပဲဖြစ်နေပါစေခရိယန်ပဲဖြစ်နေပါစေမြည်ဆန်းနေတော်သူပဲဖြစ်နေပါစေအပြစ်သားပဲဖြစ်နေပါစေမစုံလင်တော်သူပဲဖြစ်နေပါစေဒီနေ့နီလန်းကဘာလဲဆိုတော့ယေရှုဖခင်ကျွန်တော်အပြစ်သားဖြစ်တယ်ကျွန်တော်အပြစ်အတွက်ကိုတော်ကလဝါကားတဲ့ပုံမှာကိုစားခံတယ်။ဒီနေ့ထိုသတင်းစကားကိုကြားတယ်ဒီနေ့မှပဲကျွန်တော်ရဲ့အပြစ်တွေကိုခွင့်လွှတ်ပြီးတော့ကိုတော်ကျွန်တော်အသက်တာကိုတော်လက်တော်အနှံ့ကျင်ပါတယ်။ကိုတော်ကျွန်ုပ်ဘဝရဲ့ကတင်ပါရှင်နဲ့ရှင်သခင်ဖြစ်ကိုတော်လက်ခံကိုတော်ကိုလက်ခံပါတယ်ကြိုးဆိုပါတယ်လို့သင်ကဒီနှုတ်ရှာပဇက်ကဝန်ခံလိုက်မယ်ဆိုရင်ကျမ်းစာကပြောလို့ဆိုတော့စိတ်နှလုံးထဲ၌ယုံကြည်ပြီးတော့နှုတ်ရှာပဇက်ကနေဝန်ခံမယ်ဆိုရင်နဲ့ကတင်ခြင်းကိုရောက်မယ်။ဘာကိုပြောနေလဲ။တန်ရှင်သောဝိညာဉ်တော်ကသင်ရဲ့ဝိညာဉ်ကိုအသက်ဖြစ်ပွားစေမယ်။အာမင်။ကျွန်တော်တို့အသက်တာဘာနဲ့တူလဲဆိုတော့ကားတစ်စီးလိုပဲကားတစ်စီးလိုပဲပုံမှန်အဖြစ်ကျွန်တော်တို့ကကားမောင်းတဲ့နေရာမှာထိုင်ပြီးတော့ကိုယ့်အသက်တာကိုကိုယ်မောင်းနေကြတာကိုယ်သွားခြင်းနဲ့လမ်းကိုယ်တင်ခြင်းနဲ့အရှိန်ဟုတ်တယ်မလားကိုယ်မောင်းခြင်းသလိုပုံစံနဲ့မောင်းကြတာကားတစ်စီးကိုမောင်းနေသလိုပဲအဲ့မှာယေရှုကိုလက်ခံလိုက်တဲ့ခါမှာဘာနဲ့တူလဲဆိုတော့အဲ့ဒီကားတွေကိုယေရှုတို့ကိုဖိတ်ခေါ်လိုက်တာနဲ့တူတယ်အဲ့မှာတချို့တွေကဒီထက်မှရှိတယ်ယေရှုကိုခေါ်ဖိတ်ပြီးတော့မှယေရှုကိုအနောက်ခံမှာထိုင်ခိုင်းတဲ့ပုံကိုတချို့ရှိတယ်။ယေရှုအေးစိတ်နေတောင်းတတလိုက်ခဲ့
တပတ်လုံးလုံးကျွန်တော်မောင်းလိုက်မယ်ကိစ္စမရှိကိုရောအေးစနစ်ကိုစနစ်ပင်မနဲ့ကိုကကိုမောင်းချင်တယ်လို့မောင်းနေသွားချင်တယ်ကသွားလှုပ်ချင်လှုပ်တယ်ဆန်ဒေးလဲရောက်လဲရောက်ကိုရောဖခင်ကြောင့်ရောက်ပြီးခဏဆင်းအောင်အတူဖခင်ကြောင့်တက်တယ်အတူဖခင်ကြောင့်တက်ပြီးတော့ကားပေါ်ပြန်တက်တော့အနောက်ခန်းမှာပဲထည့်ထားတယ်သူပဲမောင်းတယ်သူ့ဘဝတစ်ခုလုံးဟုတ်လားဟုတ်လားအမေတချို့ကကြာအလိုမဟုတ်ဘူးဆရာကျွန်တော်ဘဝရဲ့အသက်တာအားလုံးကိုယေရှုကိုပေးထားတာယေရှုပဲမောင်းခိုင်းတယ်ဒါပေမဲ့တချို့ကရှိတယ်ယေရှုမောင်းခိုင်းပေမဲ့အဲ့အနောက်ခန်းကနေထိုင်ပြီးမောင်းခိုင်းတဲ့တစ်ဖွဲ့ရှိတယ်အဲ့အခုကြီးတဲ့လူကလင်မယားတွေရတာမောင်းနာကယောက်ျားတိုင်းမဲ့ဘေးကပဲအကုန်လုံးညွှန်ကြားချက်ကလာတယ်ညာဘက်ကကိုကိုပြန်ပြီလားဘာလို့ခွေ့တာလဲအိုးအချိန်တိုးတင်ပြန်ပြီလားเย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 โอ้มามามาตูเว้ลงเลยเยชูอ่ะกวยเว้ไก่เนี่ยอ่ะม้าวเนี่ยตูเว้ม้าวเนี่ยบ่ปูงางาโอ้มาไปกันจีนเนี่ยส่ายเนี่ยแลนเนโอ้ม้าวมั้ยอ้าไม่ไปไม่ไปไม่ไปดิบะม้าวดิบะม้าวลิมยายสู้กองๆตะบ่ปอกดิตรอกเพิ่นแน่มีแล้วไอ้โหลเว้หมูยี้ปาอีโตตรอกพยากวยเว้ไก่น่ะม้าวเนี่ยตรอกอมีကျွန်တော်တင်တော့တော်တော်များများပါပဲကျွန်တော်ကြားဘူးသလောက်တော့မိမကပဲမောင်းနှံများပါတယ်ယောက်ျားကခွေပဲကန်ရတာအဲ့တော့ဘယ်နှယောက်ကများအဲ့လိုပုံစံနဲ့ယေရှုခရစ်တော်ကိုဖိတ်ခေါ်တာလည်းမသိဘူးယေရှုခရစ်တော်ကသင်ပြောတဲ့အတိုင်းမောင်းဖို့သင်ဘဝတွေကိုဝင်လာတာမဟုတ်ဘူးအရှင်သခင်ဆိုတာဘာကိုပြောရလဲသူကဥဆောင်ခြင်းတာသူခေါ်ခြင်းနဲ့လမ်းတွေကိုသူခေါ်သွားခြင်းတာအာမင်ဟာလေလုယာဒီနေ့ယေရှုခရစ်တော်ကိုသင်ဘဝရဲ့ကယ်တင်ပိုင်ရှင်နဲ့အရှင်သခင်ဖြစ်တာသင်ကနေရာပေးမယ်ဆိုရင်သူမောင်းနေတဲ့နေရာကိုမောင်းသွားပေမဲ့သူ့ရဲ့အကြံစီကသင်ထက်ပိုကောင်းပါတယ်ချစ်လို့ကြွလာပြီးကယ်မှတော့သင်ကိုဒုက္ခရောက်ဖို့ဒုက္ခလမ်းတွေကိုမမောင်းပါဘူးနောက်ဆုံးမောင်းရင်တော့သူကိုယ်တိုင်မောင်းပေးနေတာပဲဘာများဆိုရင်ကြာရှိလို့လဲယေရှုကိုယားထားဖို့ပဲလို့လည်းမဟုတ်ဘူးလားယေရှုကိုအပိုင်ယားထားဖို့ပဲလို့လည်းမဟုတ်ဘူးလားညီကိုမောင်တို့အာမင်ဒီဇာလန်လေးပြောပြီးအဆုံးသတ်ခြင်း ਨੇ လူက30ထဲမှာ sorry လူက19ထဲမှာဇကဲအကြောင်းပါတယ်ဘယ်နှယောက်ကြောက်ဘူးလဲဇကဲအယံမြင့်မြင့်နဲ့လေဆိုဇကဲကအပြစ်သားဖြစ်တယ်နောက်သူကဂျူးလူမျိုးဖြစ်တယ်ကျန်းစာတွေအကုန်ကျွမ်းကျင်တယ်ငွေချင်းတဲ့ပတ်သက်တာသူကောင်းကောင်းနားလဲတယ်ဘာကြောင့်ဆိုသူက tax collector သူကအခွန်ကောက်တော်သူဆိုတော့သူ့ရဲ့အခွန်ကောက်နည်းကကျတော့သူကဆင်းရဲသားတွေစီအများကြီးကောက်တယ်မတရားကောက်တယ်ဆိုတော့သူ့ကိုယ်သူသူကအပြစ်ရှိတော်သူလို့ထင်နေတယ်ယုံကြည်တယ်ခံစားနေရတယ်ကျွန်တော်ဒါကညာလို့မရဘူးဒီမှာထိုင်တော့သူလည်းအဲ့တိုင်းပဲရစုံတစ်ခုတော့အပြစ်ကိုပြုမိကောင်းကောင်းသိရတဲ့အဲကနေပြီးတော့ဘာကြောင့်လဲဖျားဖန်ဆင်းထားသောဝိညာဉ်ကအထဲမှာရှိနေတယ်လေကောင်းမကောင်းကိုကောင်းကောင်းသဘောပေါက်တယ်လူနဲ့တိတ်ဆန်ပါကွာလဲသိလားအမီးမပါဘူးလို့မပြောနဲ့နော်လူနဲ့တိတ်ဆန်ပါကွာလဲသိလားဝိညာဉ်ကဖျားကိုရှာတာကွာတယ်ဘယ်တိတ်ဆန်မှဖျားကိုမရှာဘူးတိတ်ဆန်ဖျားရှိခိုးပွဲကြားဘူးလားအလီဒီတွေအရင်မိုက်တယ်လေ lighting တွေနဲ့music လည်းအရင်ကောင်းတယ်ရှိလားမရှိဘူးခွေဖျားပွဲကြားဘူးလားဝက်စီဝေကြားဘူးလားမရှိဘူးဘာထူးကြလဲဒီအထဲမှာရှိတဲ့ဖျားပန်စင်းတဲ့ဝိညာဉ်ကဖျားကိုပြန်ရှာတယ်အဲ့ဒါကလူနဲ့တိတ်ဆန်တဲ့ကွာချားချက်ဖြစ်တဲ့ဖျားကိုသိတယ်ဘာကြောင့်သိရလဲဖျားစီကထွက်လာတဲ့ဝိညာဉ်မို့လို့အာမင်ဖျားကိုပြန်ရှာတယ်ဆိုတော့ဇကဲကသိတယ် तू ဖျားလို့နေဆိုတာသိတယ် तू မှာစီးစိမ်ရှိတယ်အခွင့်အာဏာရှိတယ် तू ကအဲ့ဒီမြို့မှာမြို့မြန်နဲ့ဖုံးဖြစ်တယ်အရက်လေးပူတာလွှဲအရက်ပူတဲ့လူတွေစိတ်ဆိုးသွားအောင်မယ်နော်ပြောချင်တာဇကဲလို့ပဲသင်ဟာပြည့်စုံတော်သူဖြစ်တယ်လို့ပြောချင်တာပါအာမင်အာမင်အာမင်အာအရက်ပူတဲ့နေမယ်လူပဲနေမှာအဲ့တော့ तू ကဟာသူဖျားလို့ဆိုတော့ယေရှုကြောင့်သူစကြတဲ့ခါမှာယေရှုကအဲ့နေမှာတော့ तू ကသူ့မျိုးကနေပြောတခါလေစဖြတ်လာလူတွေကအယံများတဲ့ခါကျတော့အယက်ပူတယ်လေ तू မမြင်အောင်တခါတည်းတပင်ပေါ်ကိုတက်သွားပြီးတော့ယေရှုကို तू ကကြည့်တယ်တခါတော့ဆရာတစ်ပါးကဇကဲကြောင့်ကိုပေတျုနဲ့မှားပြီးပြောမိတယ်ဇကဲနေရာမှာအိုးပေတျုကတခါတည်းယေရှုကိုမမြင်တခါအယက်ကလည်းပူတော့တပင်ပေါ်ကိုတက်ပြီးတော့ကြည့်တယ်ဟာပြောအောက်ကသူ့ရဲ့တပည့်ကဟာမျက်စိမျက်နှာတွေပြက်နေပြီเสียสะเกนอะไรไปดูหมอบูเมี้ยมเมกแกปลาเลยเสียก็ไม่ติดอูสะฮ้อเรสะฮ้อเรตลอดอ شئ ยะนี่တော့မဖြစ်ချေဘူးငါဆရာငါตรีไปมาဖြစ်မယ်ဆိုတော့ခါအောက်ကနေเสียอะไปดูหมอเวลาสะเกนဟာရတရားဟောเสียလဲအောက်ကအရေးပြတယ်ဆိုတော့ဘာလဲပေါ့ဟောสะเกนဟာသွားပြီ
တရားဟောရတော်တော်ကြာသွားပြီလေအစာပြန်ဟောဖို့လည်းမရဘူးတားနဲ့ချက်ချင်းပဲသူကဟေးပေဒီယုမင်းမြန်မြန်စင်းခဲ့စားအဲ့ဒါမင်းနေရမဟုတ်ဘူးစကဲတက်ချက်ချင်းတက်အဆင်ပြေသွားတယ်တားနဲ့စကဲတက်ပြီးတော့ပြန်စင်းရတာပေါ့ယေရှုကပြောငါမင်းအိမ်မှာဒီနေ့တဲခုံမယ်သင်ဘလို့အချိန်တွေပဲရှိပါသေးယေရှုဖခင်ကသင်နဲ့အတူတဲခိုပြီးတော့စားတောက်ပြီးတော့မွေလျော်ခြင်းနဲ့ဖခင်ဖြစ်ပါတယ်။ဇကဲယယေရှုကိုယှသွားတဲ့ခါမှာလေယေရှုကဟေးဟိုကလှုပ်ပါဒီကလှုပ်ပါဘာမှပြောစရာမလိုဘူး။ဇကဲယပြန်ပြောတာကိုရောနဲ့ကျွန်တော်နဲ့မတရားယူတဲ့ဥစ္စာရှင်အကုန်လုံးကိုတဝက်ပြန်ပေးမယ်တဲ့။တဝက်ပြန်ပေးမယ်။ကျွန်တော်နဲ့စင်ရဲသားစီကမတရားယူမိတဲ့ sorry ကျွန်တော်ရဲ့ဥစ္စာတဝက်ကိုစင်ရဲသားတွေကိုအကုန်ပြန်ပေးမယ်တဲ့။တဝက်ကိုနော်လှူလိုက်တာဘာမှမဆိုင်ဘူး။အဲ့မဲ့နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တဲ့သူများစီကမတရားယူမရင်လေးစားပြန်ရောမယ်။ဘာကြောင့်အဲ့လိုပြောတာလဲ။ကျမ်းစာထဲမှာအဲ့လိုပြောထားတယ်။မတရားဥစ္စာကိုသိမ့်မိရင်လေးစားပြန်ရောရမယ်ဆိုတဲ့ကျမ်းစာကဂျူးလူမျိုးတွေရဲ့ညွှန်ကြားချက်မှာပါပြီးသားဖြစ်တယ်။ကြည့်ပါအကျင့်တရားကိုဘယ်ကနေလှုပ်ဆောင်စေခြင်းစိတ်ဖြစ်တာတော့။ကောင်းသောအရာတွေကိုယေရှုကိုယှသွားလို့ယေရှုကိုမယှခြင်းမယှမခြင်းတော့အကျင့်ကိုသိတယ်ကောင်းတယ်မလှုပ်နိုင်ဘူး။ပါတာတရားတွေကောင်းတယ်အကျင့်တရားတွေကောင်းတယ်မကောင်းတာကသင်နဲ့ကျွန်တော်မလုံနိုင်ဘူးဒါပေမဲ့ယေရှုကိုယှသွားတော့ကောင်းသောအကျင့်ကိုကျင့်ကျင်စိတ်စောစောကအသက်သောဝိညာဉ်မှာပါလာပြီးသားဖြစ်တယ်ဝိညာဉ်တော်ကလုံပေးလိုက်တာဖခင်ကိုပို့ချစ်တက်လာတယ်အိုးအခုလိုမျိုးယုံကြည်သူတွေစုဝေးတဲ့နေရာကိုလာခြင်းတယ်အိုးတီးဆိုချီးမွမ်းခြင်းနဲ့လှုပ်ခြင်းတယ်စင်ရသားတွေ့တဲ့ခါမှာပေးကမ်းခြင်းစိတ်လိုလိုဖြစ်တယ်ငါမှဘာစည်းစိမ်ရှိတယ်ငါမှဘာအစွမ်းတက်လိရှိတယ်ဖခင်နိုင်ငံတော်တို့ဆက်ကပ်မယ်ဆိုတဲ့အရာဘာလုံရမလဲဆိုတဲ့အရာကိုဝိညာဉ်တော်ကစပြီးတော့လမ်းညွှန်လာတယ်ကြောက်ပေါ်မှာရေးတဲ့စာမဟုတ်တော့ဘူး။စာအုပ်ပေါ်မှာပဲစမ်းစာရှိတာမဟုတ်တော့ဘူး။နှလုံးသားထဲမှာဝိညာဉ်တော်ဘုရားကဘာလုပ်ရမလဲဆိုရာကိုညွှန်ကြားလာတယ်။ဝိညာဉ်အသက်ဖြစ်လို့။ဝိညာဉ်အသက်ဖြစ်လို့။ဒုတိယအချိန်မွေးလို့။ကြောင့်ဒီနေ့သင်လိုအပ်နေတဲ့အရာကဘာလဲဆိုတော့ယေရှုကိုခေါ်ဖိတ်လက်ခံလိုက်ပြီးတော့သန့်ရှင်းသောဝိညာဉ်တော်ကိုအခွင့်ပေးလိုက်မယ်ဆိုရင်ဝိညာဉ်တော်ဘုရားကသင်ပေါ်အသက်တာတစ်ခုလုံးကိုပြောင်းပြန်လှန်ပေးမှာဖြစ်တယ်။အသက်ပြုပြင်ပေးမှာဖြစ်တယ်။သင်ရဲ့ဝိညာဉ်သည်အိုးမွေးကလေးကသင်ဘယ်အရာတွေကိုပဲအမွေခံခဲ့အမွေခံခဲ့ကျင့်ခြင်းတွေဘလောက်ပဲရှိပါစေအမင်္ဂလာတွေဘလောက်ပဲများနေပါစေဒီနေ့ဖယားသခင်ကတင့်ကိုအသက်တော်သူဖြစ်စေမယ်လွတ်မြောက်ခြင်းကိုပေးမယ်ထို့ရာကိုဖယားတပါးပဲတတ်နိုင်တယ်အာမင်ဟာလေလုယာခဏလောက်မတည့်ရအောင်ရှိတဲ့နေရာမှာခဏလေးမတည့်ရပြီးတော့ဖယားမျက်မှောက်တော်ထဲမှာပဲခဏလောက်မျက်စိမိတ်ခေါင်းငုံပြီးတော့ဖယားမြင့်တာကိုဆင်ခြင်ရအောင်ယေရှုဖယားကတင့်ကိုကြိုဆိုနေတဲ့ဖယားဖြစ်ပါတယ်တင့်ကိုအပြစ်တင်မို့မဟုတ်ဘူးတင့်ကိုကဲ့ရဲဖို့မဟုတ်ဘူးအရှက်ခွဲဖို့မဟုတ်ဘူးတင့်ကိုထွေးပွေးဖို့ဖြစ်တယ်တင့်ကိုနန်းရှိုက်ဖို့ဖြစ်တယ်တင့်ရဲ့တတားတွေမှာဘာတွေလိုအပ်ဆိုအရာကိုယေရှုဖခင်တပါးပဲသိပါတယ်နောက်ဆုံးတင့်ရဲ့ဇနီးတဲ့တင့်ရဲ့ခင်မွန်းတဲ့ပြီလည်းမသိပါဘူးတင့်ရဲ့ခင်မွန်းပြီလည်းမသိပါဘူးတင့်ရဲ့ဇနီးပြီလည်းနားမလည်နိုင်ပါဘူးသားသမီးတွေတို့မိဘတွေနားလည်နိုင်နေဆိုတဲ့အရာအကန့်အသတ်ရှိပါတယ်တင့်လည်းမိဘအိမ်ကနေထွက်လာတာဘလောက်တောင်ကြာခဲ့ပြီလဲမိဘနဲ့ဝေးကွာနေဘလောက်ကြာခဲ့ပြီလဲဒါကောင်းသောမိဘတွေသောတော်သူတွေကမိဘကောင်းသောမိဘတွေနဲ့မကြုံခဲ့ရတဲ့လူတွေဒီထက်မှရှိနိုင်ပါတယ်။ဒါကျွန်တော်အားလုံးကိုအားပေးခြင်းနဲ့ရာတစ်ခုကသင်ရဲ့ဘဝသက်တာမှာကောင်းသောမိဘကိုမရခဲ့ဘူးဆိုရင်လည်းဒီနေ့ဖခင်ကသင်ရဲ့မိဘအရင်ဖြစ်ပါတယ်။သင်ကိုဖြစ်ပွားစေတော်သူဖြစ်တယ်။သင်ကိုကြိုးစိုးနေတယ်ကောင်းသောဖခင်ကြိုးစိုးနေတယ်ဘာလို့ဖို့လဲဖွေးပွေးဖို့သားသမီးအရာမှာထားပြီးတော့သင်ကိုကြိုးစိုးဖို့ဖြစ်တယ်။ဒါကြောင့်အားလုံးမျက်စိမိတ်ကောင်းကောင်းရအောင်ခဏလေးသင်ဟာဘယ်ဘာသာဝင်မဲ့ဖြစ်ဖြစ်ဘလို့အချိန်နေမှာပဲရှိရှိဒီနေ့မှာဒီနှုတ်ကပတ်တရားစကားအဖြစ်ငါအသက်တာဟာဒုတိယအချိန်မွေးဖို့လိုအပ်နေပါလားလို့သင်ခံစားပြီးတော့ယေရှုခရစ်တော်ကိုကိုယ့်ရဲ့အသက်တာထဲမှာတစ်ချိန်တစ်ခါမှကယ်တင်ပါရှင်တဲ့အရှင်သခင်ဖြစ်ယုံကြည်လက်ခံခြင်းမရှိခဲ့သေးဘူးဆိုရင်ဒီနေ့ဟာတော့ယေရှုခရစ်တော်ကသင်ကိုစောင့်ကြိုနေတဲ့နေရာဖြစ်ပါတယ်ဇကဲရှိတဲ့မြို့မှာယေရှုဖြတ်လျှောက်သွားတဲ့အချိန်မှာဇကဲကအမိယကယ်တင်ခြင်းကိုရခဲ့သလိုပဲဒီနေ့မှာလည်းဒီလိုအချိန်မှာဒီနေ့ဘုရားသခင်ကဒီနေ့ဒီနှုတ်ကပတ်တော်ကျွန်တော်ကိုအသုံးပြုပြီးတော့တင့်ကိုပြောနေပါတယ်။ငါသားငါသမီးတင့်ကိုချစ်တယ်။တင့်ကိုကယ်ဖို့ရငါဒီလောကကိုကြွလာတယ်။တင့်အပြည့်ရှင်များကိုလှုပ်ပြီးတော့တန်ရှင်တော်သူဖြစ်ဖို့ရအတွက်ငါလှုပ်ဆောင်နိုင်တယ်။တင့်ဘက်ကလှုပ်ရမယ့်အရာတစ်ခုကတော့ကိုယ့်ရဲ့အသက်တာကိုအနှံဖို့ဖြစ်ပါတယ်။ဒါကြောင့်အားလုံးမျက်စိမိတ်ကောင်းကောင်းနေတဲ့အချိန်မှာမိမိရဲ့အသက်တာကိုယေရှုဘုရားစီမှာအနှံပြီးတော့ထိုယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်တဲ့အရှင်သခင်ဖြစ်ဝန်ခံအနှံကျင်တော်သူများရှိတယ်ဆိုရင်ရှိရနေရခဏလေးလက်မြောက်ပေးပါယေရှုတင်နဲ့ဖခင်ကောင်းကြီးပေးပါစေရှိလားယေရှုတင်နဲ့ဖခင်ကောင်းကြီးပေးပါစေလက်မြောက်ပေးပါယေရှုတင်နဲ့
အနောက်မှာလည်းရှိတယ်အများကြီးပဲရှိတယ်ဖခင်ကောင်းကြီးပေးပါစေရှိပါသလားရှိပါသေးလားဟိုနောက်ဘက်မှာလည်းအများကြီးတွေ့ရတယ်ဘယ်ဘက်မှာလည်းအများကြီးရှိတယ်မဆက်ပါနဲ့ဒါဆက်စရာမှမဟုတ်တာသင်ဘဝထာဝရကာလစိတ်ချဖို့ဖြစ်တယ်ဒါမလုံဘဝအတွက်လုံခြုံဖို့ဖြစ်တယ်ယေရှုဘုရားတပါးပဲပေးနိုင်တဲ့ကယ်တင်ခြင်းကိုသင်ဒီနေ့ဝမ်းမြောက်စွာနဲ့ကြိုဆိုဖို့ဖြစ်တယ်အာမင်ရှိပါသေးလားယေရှုကိုမိမိရဲ့ကယ်တင်ပါရှင်နဲ့ရှင်သခင်ငါဒီနေ့မှာတော့လက်ခံမယ်တစ်ချိန်တစ်ခါမှငါနှုတ်ရှာပစကဝန်ခံပြီးတော့အံ့နံ့နေစွာမရှိခဲ့ဘူးအမဒီနေ့မှာတော့ငါထိုအရာကိုလုပ်မယ်ဆိုလို့များလက်မြောက်ထားပါအောင်လက်မြောက်ထားပါအောင်ယေရှုတင်နေဖခင်ကောင်းကြီးပေးပါစေရှိသေးလားအားလုံးမျက်စိမိတ်ထားအောင်ခဏလေးမျက်စိမိတ်ကောင်းကောင်းထားရအောင်ရှိပါသေးလားလက်မြင့်မြင့်လေးမြောက်ပေးပါလက်မြင့်မြင့်လေးမြောက်ထားပေးပါအားလုံးယေရှုတင်နေဖခင်ကောင်းကြီးပေးပါစေဖခင်ကောင်းကြီးပေးပါစေဖခင်ကောင်းကြီးပေးရှိပါသေးလားရှိပါသေးလားဟာလေလုယာယေရှုပြပြီးတော့အဲလက်မြောက်ထားတော်သူများကျွန်တော်ဒီရှေ့ကိုထွက်လာဖို့ဖိတ်ခေါ်ခြင်းနဲ့ကျွန်တော်ဆုတောင်းဆက်ကပ်ပေးပါမယ်အားလုံးလက်ခုပ်တီးပြီးတော့သူတို့ကိုကြိုဆိုရအောင်လာပါမဆက်ပါနဲ့အားလုံးဝမ်းမြောက်ဝမ်းသာသလက်ခုပ်တီးလက်ကြိုဆိုရအောင်ညီကောင်မောင်နှမတွေကို Thank you လာခဲ့ပါကြိုဆိုပါနဲ့ဒီရှိမှာကျွန်တော်ဆူတောင်းတိုင်ပေးမယ်ကျွန်တော်လိုက်ဆိုဖို့ဖြစ်တယ်ဖခင်သခင်စီမှာကျွန်တော်စက္ကန့်အနှံ့ရအောင်လာခဲ့ပါလာနေသက်ရှိပါလက်ခုပ်ထပ်တီးပေးပါအောင်လက်ခုပ်ထပ်တီးပေးပါအောင်ကြိုဆိုပေးပါအောင် Praise the Lord Hallelujah ကိုကိုဒီနေ့ဒုတိယအချိန်မွေးခြင်းငါခံဖို့လိုအပ်တယ်ဆိုတဲ့အရာလေးရှိပါလားလာပါရှင်လာပါရှင်လာပါကိုကိုစမ်းစစ်လို့ရတဲ့မိကုံးလေးတစ်ခုကျွန်တော်ပြောပြခြင်းတယ်အဲ့ဒါဗာလဲသိလားဒီနေ့မှာဒီနေ့မှာသင်ဝိညာဉ်ဒီကိုခန္ဓာတွေကထွက်သွားရင်သင်ဘယ်ရောက်မလဲသိကြပြီလားအဲ့ဒါအကောင်းဆုံးမိမိကိုကိုစမ်းစစ်တဲ့မိကုံးဖြစ်တယ်ကိုကိုပြန်မေးကြည့်ပါဒီနေ့ဒီကိုခန္ဓာတွေကငါရဲ့ဝိညာဉ်ထွက်သွားရင်တတ်မလွန်မှာငါဘယ်သူနဲ့တွေ့ရမှာငါဘယ်ကိုရောက်မလဲဆိုတော့စိတ်ချမှုရပြီလားယေရှုဘုရားကတော့တတ်မလွန်ဘဝအတွက်စိတ်ချမှုကိုပေးပါတယ်အကြောင်းမလို့ရှိပါသေးလားလက်မြောက်ပအောင်ရှိသေးရင်ကိုယ့်ရဲ့အသက်တာကိုငါစိတ်မချသေးဘူးဘာဖြစ်ငါစက္ကန့်အနှံ့မယ်ယေရှုဖခင်ဆီငါရဲ့အသက်တာစက္ကန့်အနှံ့မယ်ဇဝေဇဝါဖြစ်နေတော်သူတွေရှင်ဒီနေ့အခွင့်အရေးဖြစ်တယ်ညီကောင်မတို့ဒါအခွင့်အရေးဖြစ်တယ်ဒီရှေ့မှာဒီနေ့ယုံကြည်လက်ခံဖို့ရန်ဒီနေ့စောင့်ကြုံနေတော်ဒီမှာရှိတဲ့ဖခင်သခင်တားသမီးတွေနဲ့အတူသင်ရဲ့အသက်တာစက္ကန့်အနှံ့လိုက်ပါဒီနေ့မှာပဲလွတ်ချင်းကိုရမယ်ဟာလေလုယာလက်ခုပ်တီးပြီးကြိုဆိုပါအောင်ထွက်လာနေတဲ့လူတွေရှိသေးတယ်လက်ခုပ်တီးပါအောင်လက်ခုပ်တီးပါအောင်ထွက်လာနေတဲ့လူတွေရှိသေးတယ်ယေရှုတင်နဲ့ဖခင်ကောင်းကြီးပေးပါစေလာပါလာခဲ့ပါဒီနေ့ရည်နဲ့ဘုရားသခင်ကသူ့ရဲ့မိသားစုဝင်ဖြစ်တဲ့ကိုကြိုဆိုနေတာဖြစ်တယ်။သင်ရဲ့အပြစ်ကိုကယ်ရဖို့ရန်ခေါ်တာမဟုတ်ဘူး။ချစ်လို့ထွေးပွေ့ဖို့ရန်အတွက်ကြိုဆိုနေတာဖြစ်တယ်။အာမင်။ယေရှုတင်နဲ့ဒီရှေ့မှာမတည့်ရလည်းရှိတော့ညီကောင်မောင်မတွေအားလုံးကဒီအနောက်မှာရှိနေသောခမ်းမတွေမှာရှိနေသောညီကောင်မောင်မများနဲ့အတူကျွန်တော်အရှိကဆုတောင်းပေးတဲ့အရာကိုအနောက်ကလိုက်ပြီးတော့ဆိုပေးဖို့ဖြစ်ပါတယ်။ကျွန်တော်ဒီကိစ္စပြီးသွားရင်တော့နော်ဆူတောင်းဆက်ကက်အနှံပြီးသွားရင်တော့အတူတူကချင်းတပုတ်ကိုတီးဆိုပြီးတော့တီးဆိုနေတဲ့အချိန်မှာကိုယ့်ရဲ့ဘဝအသက်တာထဲမှာနော်ကယ်တင်ခြင်းတော့ဟုတ်ချင်မှဟုတ်လိမ့်မယ်ဒီနေ့ဒုတိယမွေးခြင်းနဲ့ဆိုင်တဲ့ရာဟုတ်ချင်မှဟုတ်လိမ့်မယ်ဒါပေမဲ့တစ်ခုစုံတစ်ခုတည်းဆူတောင်းခံကျင်တော့သူများရှိတယ်ဆိုရင်အချင်းဆုံတဲ့အချိန်မှာရှေ့ကိုထွက်လာဖို့ကျွန်တော်အားလုံးကိုနှိုးဆော်ခြင်းနဲ့ဒီမှာရှိနေတဲ့နော်ဆရာကြီးဆရာမတွေအားလုံးအမှုတော်ဆောင်တွေကလည်းဒီရှေ့မှာမတည့်ရက်နေတဲ့အခုရက်နေတဲ့ညီကောင်မောင်နှမတွေအားလုံးကိုတယောက်ချင်းစီလိုက်ပြီးတော့ဆူတောင်းပေးမှာဖြစ်တယ်ဒါကြောင့်ဆူတောင်းခံရခြင်းမရှိဘဲနဲ့မပြန်သွားဖို့လေကျွန်တော်အနေနဲ့ရှေးဦးစွာအနေငယ်ပြောချင်ပါတယ်အခုချိန်မှာဒီရှေးမှာမတည့်ရက်ပြီးတော့မိမိရဲ့အသက်တာကိုအနှံသောသားသမီးတွေညီကိုမောင်နှမတွေနဲ့အတူအနောက်မှာခန်းမတွေမှာရှိသောမိသားစုကအတူတကွလိုက်ဆိုဖို့ဖြစ်ပါတယ်ကျွန်တော်တို့ကလိုက်ဆိုပေးပါယေရှုဖခင်ယနေ့ကိုတော်ဖခင်ဤကယ်တင်ခြင်းတရင်စကားကိုကြားရပါပြီအကျွန်ုပ်သည်အပြစ်များသောသူဖြစ်ပါတယ်ဒူးစီအိုင်းနိုင်ကျင်လေတော်သူဖြစ်ပါတယ်မစုံလင်တော်သူဖြစ်ပါတယ်သို့တော်လည်းကိုတော်သည်အကျွန်ုပ်အပြစ်အလုံးတွင်လက်ဝါးကားတိုင်းပေါ်မှာကိုစားအသေးခံပေးလို့ကိုတော်ကိုယေရှုတင်ပါတယ်ယနေ့အကျွန်ုပ်ဤသက်တာကိုကိုတော်လက်တော်သို့အနှံပါ၏တုံးရမြောက်တော်နေ၌ရှင်ပြန်ထမြောက်ခြင်းအဖြစ်အကျွန်ုပ်အတွက်အောင်ပွဲကိုယူသွားပေးလို့ကိုရောကိုယေရှုတင်နေကိုရောသားလင်းအကျွန်ုပ်ဘဝဤကယ်တင်ပါရှင်နဲ့အရှင်သခင်ဖြစ်ကြောင်းယနေ့အကျွန်ုပ်ဝန်ခံကြညာပါれယေရှုဖခင်အကျွန်ုပ်ဘဝသက်တာကိုအုပ်ဆိုးပါလမ်းပြပါကိုရောလက်တော်သို့အပ်ပါ၏ယေရှုဖခင်ဤမြတ်သောနာမကိုအမိပြုလျက်
ဆူတောင်းဆက်ကပ်ပါ၏အာမင်ခနာတော့ဆူတောင်းနေတဲ့အချိန်မှာဒီမှာရက်နေတဲ့ညီကောင်မောင်နှမတွေအားလုံးကိုဆရာဆရာမတွေကဆူတောင်းပေးပါလိမ့်မယ်သရှင်ဆိုနေတဲ့အချိန်မှာဒီဆူတောင်းခံမဲ့သူတွေများရှိတယ်ဆိုရင်ထွက်လာခဲ့ပေးပါကျွန်တော်တို့ဒီအချိန်မှာတယောက်နဲ့တယောက်ဆူတောင်းကောင်းကြီးပေးခြင်းအဖြစ်မင်းနစ်ထရီထိုင်းကိုကြော်ဖြတ်ရအောင်